နှစ်ပေါင်း963ခုနှင့်ကောဇာသက္ကရာ6081ခုနှင့်နေယုံရတိပြောမာယေတိမြာယမန္တလေးတည်းတည်းသည်မြစ်သာရွှေမုတ်တို့ဖရာပရဝရဝတ်တွင်စင်ရင်ပြပါသည်ဖြစ်ပါသည်မြစ်သာမြတ်မြတ်ပေဆိုင်ရာကလျာဏမိတ်တဲ့အတင်းကြီးအကျယ်30ဆယ်ပြားဓမ္မမပြေဝေနာဓမ္မဒါနလို့ရှိရင်မြေတာညွတ်နေလေဆိုင်ဆိုင်ကလျာဏမိတ်တဲ့အတင်းကြီးသင်္သာညာညာတော်ဟောတရားချက်ချင်းသူတော်စင်အပေါင်းတို့ကပြေပြီးစုပေါင်းခြင်းပါပြုလုပ်တယ်ဤဓမ္မမပြေဝေလူသားတိစ္ဆာအမြင်ရရတရားတော်ဖြစ်တဲ့တရားတော်တွေကခဲတော်တော်ပြောကြည့်ကြည့်ပါလေ။အဲ့ဒီတရားတော်ယနေ့ညဆွာရောက်ရောက်ကြတဲ့ဟာလောလောသောသင်္ခရိယတာဘောင်းဘောင်းဘောင်းတာဟောပြောပြပြတာအင်ကြပြပါဖြစ်ပါလေ။ဒါကြောင့်တရားတော်ကိုဟောကြားပြီးရရတာမြတ်မြတ်ဘာသာဆက်ဆုကြတော့ဒီငါးလေးများသုံးလေးပါတို့တော်စင်များများသုံးတော်စင်တတ်ပြီဆုကြရအောင်ဘုရားလူကြီးစေမာတိယောတိယံတို့လက်ဆောင်ရှိသောကျောင်းရဲ့အနေနဲ့အနေနဲ့
ဲ့ဒါလည်းသူကလည်းလည်းရောနပတ်တိစကားဝိဉ္စင်္ဂဒီပါပါတယ်ပါတယ်နောက်နောက်ပတ်ပတ်မပြောတဲ့စကားမာမျိုးပါတယ်နောက်နောက်ပတ်ပတ်ပြောတဲ့စကားမာမျိုးပါတယ်နောက်နောက်ပတ်လေးစကား6နောင်နောင်ကပါစကားမျိုးကိုပြီးအကျိုးချမှာပါပါတယ်နောင်နောင်မချက်ချက်စကားများတော့ကိုပြီးအကျိုးချမှာပါပါတယ်အလုံးပေါင်းရောက်နေတဲ့ချက်အဲ့ဒီ6ချက်ချက်ကိုယတိညာပြပါကြပါကြတယ်အလုံးလုံးသူစိတ်ပြိပြိကပေါင်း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 ပါဟုတ်ပြောပြတာသင်ကြားပြပြဖြစ်ပါလေတို့သူတို့စင်ကြားတရားရောရနာကြားရင်ကြားရတဲ့အခါခါရတယ်ကိုနာလိုက်တဲ့တရားတိအောင်တတ်အောင်နာနေနေနာရရဘလို့နာရရတိအောင်တတ်အောင်နာနေနေနာရရတို့သူတို့စင်ကြားတရားရောရနာကြားပြပြခိုက်ခိုက်ပါပဲစီရရောတာပဲဖြစ်ဖြစ်အာယောဤစိုက်စိုက်တော့တရားများပါဘူးလို့လာအေးတရားများတာတော့လို့ရှိရှိလေလေကုနာတာတဲ့တရားတို့သူတော်စင်ပြပြတတ်တယ်ဒါကတော့နိုင်နိုင်ချင်တရားများများဒါကတော့ဆက်စင်ရများများဆက်စင်ဖြစ်ကြကြနာနာတို့ကြာတိပြီးရှောင်ရများများတတ်နိုင်တရားများလို့ပါပဲရှောင်ရများလိုက်နိုင်ခြင်းတော့မရှိသေးတရားကြတော့စွန့်နိုင်တဲ့အရာလိုက်ခြင်းတော့မဆိုရင်ဒုသူရောစေတဲ့ဘဝတော့လောကဘဝရှောင်ရှောင်နေတာပြစ်ဆုံးဆုံးနေပဲသွားနောင်တမလို့မလဲပဲမကောင်းပါဘူးကောင်းလိမ့်မယ်အဲ့ဒါကြောင့်တော့တက်နိုင်တဲ့အရာဒုသူရောစေတရားဒုစားပြတာမဟုတ်ဘူးလားတို့ရဲ့လေအဲဒီနေ့ညဒုသူရောစေတဲ့ဘောပြောပြတာနိုင်ပါတော့ဘုရားနိမိတ်စကားပါတယ်အဲဒီသာဘဝဝပြကြကြပုဂ္ဂိုလ်ဒီတို့တော်စင်ကြစကားမပြောရရရအဲမရခဏရပါလေရောင်ရောင်စကားကပြောစိုးစီပြကြရရအဲကိုယ့်ရဲ့မိသားစုမှာကြီးလိုက်ရရတယ်အဲမိသားစုတွေပဲစကားပြောကြရရှိပါရှိရှိအဲအညပတ်မှာကြီးကြီးလေးပဲကိုမေဆွေစပေါင်းနေနေပဲဖြစ်ဖြစ်ရောင်းရောင်းရကြရတယ်ဖြစ်ဖြစ်သူရောရောရောအလုံးအလုံးတို့ကုန်ရစကားကိုပြောနေရရှိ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 အေးအဲ့ဒါကပြောကြကြရပါကြတော့ကိုပြောလိုက်တဲ့စကားကတစ်ဖက်သားကလည်းပဲအကျိုးများပါကို့အတွက်လည်းအကျိုးများရတယ်ပြောဆိုစုပြည့်ဖြစ်ဖို့မလိုလားလိုအပ်တယ်အဲ့နှုတ်လို့အတွက်သူကြောင်းရစေလို့ရှိရှိတို့သူတို့စေလို့ပြောတဲ့စကားကတံပေါ်ကိုရှိရှိအဲ့အဲ့ဒါကတော့ဘယ်နဲ့တို့သူတို့စေကြတဲ့ချုပ်ချုပ်ကတော့စကားတွေရောက်ရောက်ရောက်ပုံပြောသိသိတော့စကားများများလို့ဖြစ်တယ်အဲ့ဒီအဲ့ဒီဘုရားကြောင်းနေတာမကောင်းတော့အေးစကားတွေသိတော့ပြောပြောအဲ့ဒီပြောလို့တဲ့ပြောတဲ့စကားတွေတော့ဒီဘာသာပြီးတော့တို့သူတော်စင်ကြာအဲမဟုတ်တာရောယုံယုံကြည့်တာဘာပြီးတော့သူယုံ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 ဒုက္ခရောရကြတယ်လောကမှာရှိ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 အဲအဲ့ဒါကြောင့်ယုံနေနေကြရခိုက်ခိုက်ပါစကားလေးတွေမပြောရရင်ပြရတာဖြစ်ဖြစ်တဲ့ကြောင့်ယုံကိုပြောလိုက်တဲ့စကားလေးအကောင်းဆုံးဖြစ်ဖြစ်ပေါ်ရဘယ်လိုစကားလေးတွေကယုံယုံနေတယ်ဘယ်လိုစကားလေးတွေကပြောပြောတယ်ပြောရရင်လည်းဘယ်လိုရည်ရွယ်ချက်ချင်းလေးထားရရမယ်ဘယ်လိုလိုပေါ်ပြီးထားရရဆရာတို့ဗုဒ္ဓရဲ့ဆုံးပါပါတို့တော်စင်ကြာနာကြာမတ္တသာသာဘုဒ္ဓလားတို့ရဲ့အဲ့ဒါကမတ္တသာသာဘုဒ္ဓတော်စင်စင်စကားပြောတဲ့အခါမှာဗုဒ္ဓဆုံးပါတဲ့အခါစကားလေးကိုပြောတတ်တယ်လို့ရတယ်အေးတစ်ခါတည်းကျတော့စကားပြောကြကြရဲ့တို့တော်စင်ကြာကိုပြောလိုက်တဲ့စကားလေးလုံးရောက်ရောက်ဘဝပြတ်ပြတ်ကြကြတယ်ရှိရှိ
ကိုပြောလိုက်တဲ့စကားလေးတွေကကိုဘဝတည်းနဲ့ဆုံးရှုံးနေတာပဲ။အဲကိုပြောလိုက်တဲ့ပုဂ္ဂိုလ်ကဆန်းကျင်စိတ်နဲ့ဖြစ်ပြီးတော့ပြန်လဲပြီးတော့တော့ပြန်ပြန်ပြီးတော့ကြောက်မဖြစ်တဲ့နာနာဖြစ်တဲ့စကားပြောပြောဟာတယောက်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 ကျင်ပြရတာမျိုးစကားပြောပြောမှားမှားတဲ့အဲ့ဘက်ကြောက်ကြောက်တယောက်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 ကျင်ပြရတာတက်ကြက်ကြက်မျိုးတွေရှိစီလားရှိရှိအေးစကားကြားနေတော့ပြောတာလည်းစကားပါမတည်တဲ့အဲ့ဘက်ကြောက်တပတ်သားကညံ့ညတာပြန်လဲတော့ပြန်ဒါမျိုးမရှိစီလားရှိရှိအဲ့အဲ့ဒါကြောင့်ယောစကားပြောကြတဲ့ကံမှာတို့သူတော်စင်ဆရာများပြောတဲ့ကံစင်စင်ဆာဆာသားနဲ့လည်းပြောပြောဒီလိုပြောလိုက်လိုက်ဘာဘာဖြစ်မှန်းလဲတပတ်သားသားဘာဖြစ်မှန်းလဲအဖက်ဖက်ကကစဉ်းစားစကားလေးပြောစစ်စစ်ဖို့လို့လာတို့လည်းလေအေးတို့သူတော်စင်ဆရာများပြောလိုက်လိုက်စကားလေးပြောပြောဒုက္ခရောက်ရောက်ကြတဲ့ဇလန်တရားရှာဆောင်မြတ်ခေါ်တာတဲ့အရာတွေကများစွာရှိတဲ့ကအများကြီးပြပြတို့တော်စင်များများတဲ့အရှိရှိအဲ့ဒါကဆက်စုပါလာအထင်းရင်းရထွန်းပြောကြည့်ကြည့်ပါအဲဆက်စုပါလာအထင်းရင်းရထွန်းဆိုတာသာသနာ့ဘာသာတရားများများပေါ်တယ်ဘုရားရဲ့တရားများများများတာကြားရရတော့အဲဘုရားကြည်ညိုညိုသာသနာ့ဘာသာရောက်ရောက်ရတယ်အဲ့ဒီရောက်ရောက်လာတယ်တရားများထွက်လိုက်တရားများထွက်လိုက်ယန္တနာဖြစ်သွားတယ်မျက်စိစိတ်ပဲဖွယ်သွားတာပြောကြည့်ကြည့်ယန္တနာပဲဖြစ်သွားတယ်မျက်စိစိတ်ပဲဖွယ်သွားတာအဲအဲ့ဒီတစ်ပါးရှိခုနကစက္ကုပါလာဆိုတယ်လေစက္ကုပါလာအဲဒီစက္ကုပါလာမတိရဘဝချုပ်ပတ်တိပြန်ပြန်ကြည့်ခြင်းဘာကြောင့်အဲ့ဒီယန္တာချစ်တော့တော့ပါရမီပါရတဲ့ပုဂ္ဂိုလ်မျက်စိပွေသွားရတယ်ဘုရားဆရာဆောင်မြတ်မြတ်ယန္တာကဘာမှရှိရှာရလို့ဘုရားအဲ့ဒီယန္တာတိတ်ဘဝကြောင့်ပြန်ပြန်ပြောတော့တိတ်ဘဝကလူကစိတ်စိတ်ဖြစ်ခဲ့တာဘာဖြစ်ခဲ့တာအဲ့စိတ်စိတ်ရဖြစ်ခဲ့တယ်ဘာသာသက်သက်ပြီးစိတ်စိတ်နဲ့အဲ့စိတ်စိတ်နဲ့သက်သက်ပြီးစိတ်စိတ်သူရဲ့စိတ်ကကြတဲ့တိတိတော့ဆွမ်းဆက်ချက်တဲ့ကြောင့်အများရန်အာမုန်နဲ့ခံရကြပြီကြောကြားချင်းချင်းအောင်မြင်တဲ့စိတ်เสียရောက်ရောက်အဲ့ဒါကလည်းပြတ်ပြတ်ပြီးလူရင်းနဲ့တဏှာရောက်ရောက်ပြတ်ကြတော့မျက်စိတ်ကိုယ်တရားဆင်းဆင်းအမျိုးမျိုးတိရောက်ရောက်နေတာဘာနဲ့မေတ္တာမျက်စိတ်ကနာချင်းချင်းတိရောက်ရောက်နေပြီအဲ့ဒီအဲ့ဒီလူကြီးကမျက်စိတ်ပေါင်းပေါင်းပေါင်းပါအဲ့ဒီအဲ့ဒီလိုမျိုးနဲ့တော့ဆရာကပြန်ပြီးပါဖြစ်တာလေလို့ဖြစ်တာလေဒီလိုပြောတော့သူ့ရဲ့မျက်စိမမြင်ရတဲ့ကြောင့်အဲအဲ့ဒါပြန်ပြောရတာကြတော့အဲဆရာကလည်းတွေ့တယ်ကဆရာကလည်းတွေ့တယ်လိုက်သူ့မျက်စိရဲ့စိတ်ကူကပြန်ပြီးတော့မြင်တယ်ကြောင်းကြောင်းကြောင်းဆရာကစစ်ဆေးကြည့်လိုက်အေးစစ်ဆေးကြည့်လိုက်တာကမင်းရဲ့မျက်စိပြန်ပြီးတော့မြင်နိုင်တယ်အဲ့ဒါလည်းမြင်နိုင်ရင်ဖြစ်ပါတယ်ပြောပြောအဲဒီလိုဆိုရင်ဘုံပြရှိတယ်ဆိုတော့သူ့မှာငွေကြေးကြီးတက်တက်လာလာကိုမြို့သမီးကငွေကြေးကြီးတက်တက်လို့ဒါပေမဲ့တော့ဒီစကားတော့ခံလိုက်လိုက်မြင်းစင်းစင်းပြန်ပြန်တော့ဟောက်ပေါက်ပြီးမယ်ဆိုဆရာကျွံ့ကျွံ့မှမင်းဆရာရတော့ပါလို့မလုပ်ဘူးအဲဆရာကြီးကကျွံ့ကျွံ့မှမင်းအဲ့ဒါလည်းဒီစကားကပြောကဲဒီလိုဆိုရင်လည်းကောင်းပြီမင်းပြောတဲ့အတိုင်းပဲလို့ဒီစေးလေးဆိုပြီးတော့စိတ်စိတ်ကြည်ရတယ်အဲ့ဒီစိတ်စိတ်လိုက်လိုက်ပါကြတော့မျက်စိစီရင်လာရရတဲ့အခါကျတော့အမျိုးသမီးကအဲမြင်လာရရတာဒီနဲ့ဆရာကြီးကျုံမခံခြင်းနဲ့တဲ့ကြောင့်သူပြောတဲ့စကားတတိယရှက်ပြီးတော့ဆရာကဒိညာများများအချင်းချင်းနဲ့ပါလို့ပါလို့ရတယ်အဲ့ဒီကြောင့်ရောက်လာတဲ့ဆရာဆရာမြတ်ရဲ့ခါကြတော့ဆရာမြတ်ကြီးရဲ့မျက်စိဘလိုလဲအဲ့ဒါကမြည်တဲ့ခါကြတော့အဲဆရာရဲ့သိတ်သိတော့ဆင်မပြေပြီနဲ့လေဆရာရဲ့ဆက်လိုက်လိုက်အဲကြာလာစုကြာလာစုလေးပဲအဲ့ဒါကပြောလို့ခါကြတော့ဆရာရဒါနာဘာသာတော်လိမ့်နေတာညာနေတာ
သူပေးထားတဲ့စကားကဘာဖြစ်တာလဲဆိုပြီးတော့အဲဆရာကလည်းနော်ဒေါသကဖြစ်ပြီးတော့ကဲတယ်ဆိုရင်ကောင်းပြီအဲနောက်တော့ကြည့်တဲ့ကောင်းကောင်းစီစီပေါ်ပြီးတော့အဲဖတ်ပြီးရတော့အဲ့ဒါကပြောပြောပြီးနောက်တစ်ခါပြန်ပြီးတော့ပေါ်တယ်စီးကြပြတ်သူတော်လေးများညင်ကြီးတတ်တဲ့စိတ်တွေပါစိတ်ဖြစ်ပါလေကမ်းစိတ်တဲ့စီအဲပေါ်ပြီးတော့အဲ့ဒီမိမိရဲ့စိတ်ကိုစိတ်ခတ်ချချလိုက်အဲ့ဒီစိတ်ခတ်ချချလိုက်တဲ့အတွက်ကြောင့်မြို့သမီးကရဲ့စိတ်နော်ဖွယ်သွားလိုက်တယ်တို့တော်စင်ညာအဲ့ဒါချက်ပြက်ပြက်ကြီးကြီးလေးပြာချင်းသာသာသာတေကန်သာသာအဲ့လေးပြာချင်းသာသာသာကိုပြောတာလည်းစကားကအတီးတဲ့ဒီစကားကအတီးပြီးပါသာသာဖြစ်တဲ့အတွက်ကြောင့်တို့တော်စင်ညာပစ္စုပ္ပဝါကကိုလည်းပဲဖောက်ပြပြလာရောက်အဲ့ဒါမျိုးလေးလိုက်လာတာကဒီဖောက်ချက်လိုက်လိုက်တဲ့အတွက်ကြောင့်ပစ္စုပ္ပန်ဘဝဘာအရင်အရင်သတိပြီးဘာဖြစ်ဖြစ်ပါလဲမျက်စိဖွယ်ပါလေအဲ့ဒါကြည့်ကြည့်တော့တို့တော်စင်စီလေစကားပြောတော့လေဟာအဲအယောင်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 သတိခံကြရတဲ့အခါကြာကြတော့ကိုမလုံးလိုက်နိုင်တဲ့အရာတွေသတိမပေးဘူးသူသလားလားလို့ဟာလူအိုက်ဖက်အေးကိုကတော့တာနာတော့ပြလိုက်တိုက်ချက်ဖြစ်တယ်တစ်ဖက်သားကအဲ့ဒီတတိကိုညော်တော့ကြောက်တာကအာဒီလိုလုပ်လိုက်ရင်ဒါတော့အရုပ်စိတ်ကရမှာပဲဆိုတဲ့ညော်လေးပြက်ပြက်လုံးလုံးထားတဲ့ကိုမျိုးစုစုကိုညော်ညော်နဲ့အချက်ဖြစ်လာဆင်းရဲကိုပေါ်မှာညူကြီးတွေထားသွားပြီးအစာချချင်မျိုးရိုက်တိုက်တတ်တာမျိုးတတ်တာဖြတ်ဖြတ်မျိုးမျိုးမျိုးတွေဖြစ်နေတာဟဲ့အဲ့ဒါကြောင့်ဘုသူတော်စေရားလောကထဲမှာမိကြတဲ့အိုက်အိုက်တဲ့စကားပြောတဲ့ဟာကတိစီပါပြီးကြတဲ့စင်ကြင်ကြင်နဲ့လေးမိဘူးသလားသလားဘုရားလူတွေလည်းအဲသက်သာတာကိုကြည့်လိုက်တိုင်းဥတုံတုံကတော့စားနေတယ်ကိုကိုဒီမိတော့အကြောင်းကြောင့်အဲ့ဒီစီးစီးတဲ့အတွက်ကိုလည်းပဲဒီပုဂ္ဂိုလ်ကမျက်စိဖွယ်အောင်လုပ်လိုက်တဲ့အတွက်ကြောင့်ကျောင်းကိုစီးပွားရေးကြီးကြီးကတာအဲ့ဒီစီးပွားရေးကြီးကြီးကတာဩဒီလိုလူကြောင့်ကြောင့်တန်းကန်းစီးပြီးပြီးခတ်လိုက်ရတယ်နမေသာမြတ်ရောဆိုစစ်စစ်ရရနေတာအဲမရကြတော့အဲ့ဒါကြတော့ကိုဒီဦးဒီအကြောင်းကြောင်းတော့သွားသွားသွားရေးအဲပြတ်သွားတာလည်းပဲဖြစ်ရတယ်တို့တော်စင်ညာစကားပြောရောအကြည့်ပြောပြောတို့လားလားညာလို့လေအဲအဲ့ဒါကြတော့တို့တော်စင်ညာအတိတ်တာကလေယူပြီးတော့ဘဝဘဆောင်းနေကြရတယ်ဘိုင်းဘုရားဘုရားပြောကြတယ်စကားတွေတိတ်တယ်နော်စကားကချက်ချက်တို့တော်စင်ညာမတ္တာသာသာဘုရားတို့လေတို့လေအေးလောကမှာမိရကြခိုက်ခိုက်စကားကားကပြောရင်ဖြစ်ဖြစ်ကြရတာဖြစ်တော့ကိုပြောလိုက်တဲ့စကားကစကားတော်ဟိမနဲ့အိဘူတို့လေဘာသာနဲ့အဲဗုဒ္ဓရဲ့စကားပြစကားတော်ဟိမဒီပါရှိတယ်စကားကားကဘဏ္ဍာပါအဲဒီပါရှိစကားဘာတွေလဲကြော်ကြော်နံပါတ်ကအပြစ်မရှိပါလေပါလေအဲစကားပြောရင်ပြောတဲ့စကားကဘာမရှိစရာပဲအပြစ်မရှိစရာဘူးဒီနေရာမှာမရှိသေးရှိတယ်ဆိုတာစကားတည်းကဘုရားပြောလိုက်လိုက်ရှိကိုယ်လည်းလည်းထိခိုက်ခိုက်သူတော်ဘာကိုလည်းထိခိုက်ခိုက်နှုတ်လားလားဘုရားပြောပြီးထိခိုက်ခိုက်အဲ့ဒီစကားကအပြစ်ရှိသလားမရှိသလားရှိအဲ့ဒီအရှိတဲ့စကားကိုပြောလိုက်လိုက်ရင်တို့တော်စင်ဗျာကိုပြောတဲ့စကားကတော့တည်တည်တော့အဲပြတ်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 ရှိလားရှိရှိအဲကိုဒီမှာကြည့်လိုက်ရင်တို့တော်စင်ဗျာမင်းရဲ့မယားရဲ့စကားကတော့ဖြစ်ဖြစ်မိဘနဲ့တမီးစကားပြောတာဖြစ်ဖြစ်တို့တော်စင်ဗျာပြောတဲ့စကားကဘာမရှိရဘူးအပြစ်မရှိရဘူးအပြစ်ရှိရတာထိခိုက်ခိုက်မရှိစေရဘူးအဲ့ဒီအတိတ်ရှိရှိအဲ့ဒီပြောတယ်ဆိုတာကောင်းနေတာဖြစ်နေတာမဖြစ်နိုင်တော့အဲ့ဒါကြောင့်နံပါတ်1ပါမရှိရဘူးအဲအပြစ်ရှိတဲ့စကားလေးကိုကျွန်တော်တို့လည်းနောက်နံပါတ်2ကတရားနဲ့ရည်ရည်စကားပြောကြည့်ပါတရားနဲ့ရည်ရည်စကားကိုပြောလိုက်တဲ့စကားလေးကဘာနဲ့ရည်ရည်ပါလဲတရားနဲ့ရည်ရည်ကိုယ့်ရဲ့စိတ်ဆန္ဒကဘုရားတည်တည်ကိုပြောလိုက်တဲ့အခါမျိုးဖြစ်ဖြစ်တ
ခါတည်းရသောဘောဓာရေတိဝါရှိရှာရှိရှိအရဟံဘောဓာရေတိလိုက်တိုင်းတိုင်းမျိုးခါတည်းရသောဉာဏ်ဉာဏ်စိတ်နဲ့ပြောလိုက်တိုင်းတိုင်းမျိုးတရားနဲ့တော်ဒါပေမဲ့နိုင်ရင်ရပါဒါပေမဲ့ကောင်းတဲ့ဆရာဖြစ်နိုင်တာမဖြစ်နိုင်အဲ့ဒါကြောင့်ကိုပြောတဲ့ဥဒ္ဒကာကြီးဘာနဲ့လဲလဲလို့လို့လေတရားနဲ့ဒီလိုလိုလေအဲ့ဒါကောင်းရင်ကောင်းတဲ့ဆရာကြီးဘယ်နဲ့ချက်ရရနှစ်ချက်ရရနံပါတ်1ဖြစ်ပါလေပါလေအပြစ်မရှိရှိနံပါတ်2ကတရားနဲ့ပြည့်စုံတာဖြစ်ခြင်းနောက်နံပါတ်3ကကြာချက်ချစ်ွယ်တော်စကားဖြစ်ခြင်းပြောချင်ချင်ချစ်ွယ်တော်စကားဖြစ်ခြင်းကိုပြောလိုက်ရစရာလေးကချစ်ွယ်တော်စကားဖြစ်ခြင်းလေးပဲတို့သလားလားတို့လေအေးတို့တော်စင်ပြန်ချစ်ွယ်တော်စကားကားပဝန်းကျင်နဲ့စကားပြောတာဖြစ်ဖြစ်ရင်ကြီးဖို့ပွေးဖို့ဘုဒ္ဓလားလားအဲလိုအပ်တဲ့ကြည်ပြန်ရင်ကြီးကြီးတော်ကြီးတော်လေးတန်းတော်လေးအဲခေါ်ရာမျိုးတိုင်းတိုင်းဘုရားတိုင်းဘုရားတော်သူတို့စေပြန်ရင်တတ်တတ်ဖို့ဘုဒ္ဓလားလားတို့လေးအဲ့ဒါပြောလို့ပဲနဲ့ပြောတဲ့စကားကြီးရရန်ဆိုင်ဆိုင်ချင်းဖြစ်ဖြစ်တို့သူတို့စေပြန်ပြောတဲ့စကားကြီးပြတ်သွားတာမနေ့နားထောင်တော့ကောင်းရဲ့လားအဲနားထောင်လို့လည်းပဲဘယ်ကောင်းကောင်းရင်ကြည်တဲ့စကားလည်းမဖြစ်ဖြစ်စကားအရာပြောရရင်လည်းစကားကောင်းဖြစ်ပါမည်ရဲ့လားမညီအဲ့ဒါကြောင့်ကျွန်တော်ပြောတဲ့စကားကချစ်ပွေပွေစကားဖြစ်ရတယ်ပါတယ်ခင်ချစ်ပွေပွေစကားဖြစ်ရတယ်ကဲကောင်းရင်မနဲ့မပါရရသုံးပါရရပြောချောကြည့်ပါတယ်ခင်အပြစ်ပြစ်ရှိရှိတရားနဲ့ညီတဲ့စကားဖြစ်ခြင်းချစ်ပွေသောစကားဖြစ်ခြင်းပေါင်းရတဲ့တပါးပါခေတ္တတော်ကကြာကြာမှန်မှန်တဲ့စကားဖြစ်ခြင်းရွတ်ချင်ပါမှန်မှန်တဲ့စကားဖြစ်ခြင်းကိုပြောလိုက်တဲ့စကားကအချိန်ကမှန်မှဖြစ်နေလို့လေမှန်ကန်လို့လေအဲကိုယ့်ရဲ့တရားစကားကိုပြောတာဖြစ်ခြင်းတို့သူတော်စင်ကြားနေတရားရရောတာပဲဖြစ်ဖြစ်အဲမိဘတို့ကလည်းပြောတာတော့ဖြစ်ဖြစ်ပြောလိုက်လိုက်ကြတာကမိဘကသာသမီကြီးပြောရရင်ကိုပြောတဲ့စကားကအခြေခံပါဖြစ်ရမယ်။မှန်ရမယ်။အဲသာသမီကမိဘကပြောရရင်ကိုပြောတဲ့စကားကအခြေခံပါဖြစ်ရမယ်။မှန်ရမယ်။အဲလောကထဲမှာလည်းပြောတဲ့ပဲကိုပြောတဲ့စကားကတိတိကျကျမှန်မှန်ကန်ကန်ဖြစ်ဖို့ကိုယ်သလားလားတို့လေ။အဲအဲဆိုတော့မှန်ကန်ရမယ်ဆိုတော့မှန်ကန်တဲ့စကားကဖြစ်ဖြစ်စုပေါင်းရင်ကောင်းတဲ့စကားကအင်္ဂါပါရရဲ့အစ်စစ်စာလေးရက်နဲ့ပြေဆုံးရတယ်ပြောကြည့်ကြည့်ပါလေအပြစ်မရှိရှိတရားနဲ့ညီတဲ့စကားဖြစ်ဖြစ်ချစ်ပွေတော်စကားဖြစ်ဖြစ်မှန်ကန်တဲ့စကားဖြစ်ဖြစ်အဲ့ဒါကြောင့်ယောက်တို့ဆိုကြပြောရောတရားပြောကြကြရတဲ့စကားကအေးအေးကြီးအောင်စကားပြောပြောဘုရားလားလေတော့နောက်နောက်တရားတော်ကိုယ်တွက်တဲ့ဂျူးမြန်များတွားတွားတဲ့ဂျူးမြန်များကြားရတဲ့အခါကျတက်ဆက်စိုးသေးလားမလိုတော့အဲအဲ့ဒါကစကားကိုဖတ်သွားရောတော့တာဘုဖဲစင်စစ်စားစားလားတို့တို့စဉ်များချင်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 းနဲ့စကားပြောပြောတို့သလားလားဘုရားတို့ရဲ့အဲအဲ့ဒါကတို့တို့စဉ်များများကကကကောင်းကောင်းရဲ့အိမ်ကကပြောကြည့်ကြည့်ပါစကားကောင်းရဲ့အိမ်ကပဏ္ဏပဏ္ဏချက်ချက်ဒေဒီရဲ့အဲစကားပြောတဲ့ပါဠိရပါတယ်အပြစ်မရှိရဘူးတရားရမယ်ရချစ်ပွေတဲ့စကားပြရမှန်ကန်တဲ့စကားပြရအဲ့ဒီစကားကလေးတွေသူမျိုးမျိုးရောပြောစေဆိုသူတို့စင်ကြလောကကအာလောစင်တည်းအဲအပြစ်ဖြစ်တာဖြစ်လေခေတော့တော့သူကကြောက်စကားပြောကြရတယ်တို့သူတို့စင်ကြကိုပြောတဲ့စကားကောင်းလုံးချင်းချင်းไก่ไก่นี่แหละโดเรပြောချင်းချင်းပတ်ဝန်းချင်းချင်းไก่ไก่นี่โดเรเอပတ်ဝန်းချင်းไก่ไก่นี่โดเรกูပြောလိုက်ได้สึกากาပတ်ဝန်းချင်းချင်းไก่ไก่นี่ชื่อชื่อกูပြောလိုက်ได้แก่พวกไก่ไก่นี่ชื่อชื่อไอ้สึกานี่กองเนี่ยสึกาชื่อๆเนี่ยไม่ပြောติดไอ้สึกานี่ป่ะได้ไม่ပြောติดไอ้สึกานี่ละမျိုးนี่ก็เลยชื่อชื่อครับတို့တော်စင်များများစကားကြီးတွေရောရောယောဂဝတ်နေတဲ့ခိုက်ခိုက်နော
မပြောသေးတဲ့စကားတွေအတ္တတတတတတဒုက္ခသာမြန်မာလူပြောလို့ရှိရှင်တော့တရားတရားများရှိတဲ့ပုဂ္ဂိုလ်တို့ကတရားတရားနဲ့သက်သက်စကားကမပြောသေးတဲ့စကားယုတ်ကြည့်ပါတရားတရားများရှိတဲ့ပုဂ္ဂိုလ်တို့တရားတရားများသက်သက်စကားကမပြောသေးတဲ့စကားပါပဲတို့သူတော်စင်များများတရားတရားများအောင်အောင်ဆုစကားကောင်းပါလားဒါပေမဲ့အဲ့ဒီတရားတရားများဆုစကားကဘယ်ပြောင်းပြောင်းရတဲ့တရားများလဲပြောရင်ယုံကြည်ခြင်းနဲ့ပတ်သက်တာဆိုတော့ကံကံရဲ့ယုံကြည်ယုံကြည်ခြင်းမျိုးနဲ့ပတ်သက်တာမျိုးမျိုးဘုရားတရားများကယန္တနာများသုံးပါးနဲ့ပတ်သက်တာမျိုးမျိုးရှိဖို့ကတော့ယုံကြည်ခြင်းနဲ့ပတ်သက်တာမျိုးမျိုးအဲ့ဒါကလည်းသက်ဆိုင်ဆိုင်ဖြစ်တဲ့အတွက်ကြောင့်တို့တို့တော်စီတရားတရားအကြောင်းကြောင်းပြောပြစေစေအခြေခံတရားတရားရှိနေတဲ့ပုံမျိုးမျိုးဘုရားတရားတရားနာမတို့တဲ့ပုံမျိုးမျိုးကံကံရဲ့အကျိုးကိုယုံကြည်မှုရှိတဲ့ပုံမျိုးစီဘွားဘွားပြောဖို့တရားတော်များတို့ရေအဲ့ဒါမျိုးတွေနဲ့တို့တို့တော်စီတို့ကတရားတရားအကြောင်းကြောင်းနဲ့တည်းတော့ဘယ်ဘုရားများတို့လည်းတို့တို့တရားများတို့လည်းတို့တို့သံဃာတော်များလည်းကံကံရဲ့ချက်ချင်းပဲရေချင်းချင်းရှိရှိပေါ့ခက်ကြက်ခက်ရရရဘဝဝနေတိုင်းတည်းဘာသာရေးရေးမှမဟုတ်တဲ့ပုဂ္ဂိုလ်ကတော့ပြောပြီးပြောရည်တို့သူတို့စီစီပြောလိုက်လိုက်စကားကိုရှင်းခံတော့အဲ့ဒီကိုဟာကိုယ်ဒေါသတွေတော့အဲမကောင်းတာတွေပြန်ပြန်လုံးလုံးကျန်အကြောင်းကြောင်းရှိလားရှိရှိအဲ့ဒါကြောင့်ဗာဒတရားများရှိတဲ့ပုဂ္ဂိုလ်တွေဗာဒတရားဆက်ဆက်စကားကယောဂိတေစကားယောချေယောချေတရားတရားများရှိတဲ့ပုဂ္ဂိုလ်တွေတရားတရားများဆက်တဲ့စကားကမပြောပြောတဲ့စကားကအဲ့ဒါကြောင့်တရားကြောင့်တရားကြောင့်တို့လည်းချက်ကျုံလို့လာလာလာတို့လည်းအေးသံဃာကမကြည့်ကြည့်တဲ့ပုဂ္ဂိုလ်သံဃာကြောင့်ကြောက်ရွံ့တဲ့ဒီကိစ္စတမတမတမ်းတရားရှိတဲ့သံဃာရှိတဲ့ပုဂ္ဂိုလ်တရားကြောင့်ကြောက်ရွံ့ရွံ့အဲ့ဒီကိစ္စကိုလက်ခံခံရကြောင်းကြောင်းတာမရှိဘူးအဲ့ဒီတိုင်းတိုင်းတို့ဆိုရပါရဲ့အကြောင်းကတည်းကဘုရားကတို့လောကထဲမှာမှတ်တော်လို့လာရတာတောက်တောက်ခဲခဲဘုရားရရလာလို့မြစ်တာကအဲ့ဒါကလည်းလက်ပတ်ပြောပြီးတော့ဘုရားကြောင့်ကြော်ရောရင်အဲ့ဒီကိစ္စကအကြိုက်ကြိုက်နေတယ်အဲ့ဒါကြောင့်ဘုသူတော်စင်စကားပြောတဲ့ချက်ပြုံးပြုံးလို့သလားလားမလားလို့လေအဲ့ဒါကြောင့်ကြောင့်ပြောတဲ့စကားကအဲပေါက်ပေါက်ချင်းချင်းကိုက်ကိုက်ဆူဆူချင်းချင်းအဲကိုပြောတဲ့စကားကကြောင်းကြောင်းပြီနောက်ဆက်ဆက်ပြတ်တရားတွေညံ့ပြညတာတွေဖြစ်နေဖြစ်နေတာအဲဖြစ်နေအဲအဲ့ဒါကြောင့်ကြောင်းနံပါတ်၄ကတရားတရားရရှိတဲ့ပုဂ္ဂိုလ်တရားတရားများဆက်ဆက်တာဟာမပြောပြောတဲ့စကားနောက်နောက်မနေကြကြတော့ဒုတိယလာလာတိလာလာဒုက္ခတာမြန်မာလူပြောရရင်တိလာလာရှိတဲ့ပုဂ္ဂိုလ်တို့ကတိလာရစ္စတ္တစကားကမပြောပြောတဲ့စကားပြောချင်ပါဘူး။တိလာမရှိတဲ့ပုဂ္ဂိုလ်အတွက်တိလာနဲ့ဆက်ဆက်စကားကမပြောပြောတဲ့စကားဘုသူတော်စင်ပြားတိလာကဆက်ဆက်စကားဆိုတကယ်တမ်းကကောင်းကောင်းဆိုတော့ဟုတ်လား။အဲကောင်းကောင်းကတကယ်တမ်းပြောပြောတဲ့စကားကအဲလောကလောကရောက်ကြတာကအတ္တလောကကိုများများကိုချင်းချင်းသာသာပြင်းမကြည့်ဘူးလား။ဒီကြည့်တယ်အဲဒီကြည့်လာတာဒီကြည့်လာတာတွေလည်းမြို့မြို့ရှိရှိသူသားတွေအားလုံးဆိုဘဏ္ဍပါတိလာတွေလည်းဘာဘာတိလာရှိနေတယ်အဲရှင်းပါတိလာတွေရှိရှိလာအဲရှင်းပါတိလာတွေရှိတယ်ဘေးပါတိလာတွေရှိတယ်ဆေးပါတိလာတွေရှိတယ်ရန်တော်များများတို့လည်းရှိတယ်ဉာဏ်များဆက်ဆက်ပေါ်တဲ့သိက္ခာပုဒ်တွေရှိတယ်ကိုယ်ရဲ့မာတာကိုယ်ရဲ့မိသားစုရှိရှိလာရှိရှိအဲအဲ့ဒါမျိုးသူတို့ဆိုရင်ဉာဏ်လာတာတကယ်ကြီးကောင်းတကယ်ကြီးဆောက်ဆောင်သိသိနဲ့လူရည်ရည်ဖြစ်လာတာကမှမဟုတ်ဘူးတကယ်ရှင်းရှင်းနဲ့ပြောရတာဒါပေမဲ့ကိုပြောလိုက်လိုက်တဲ့ပုဂ္ဂိုလ်ကတီလာနဲ့တက်တဲ့ပြီးလို့ပြောလိုက်လိုက်ကိုပြောပြရရတဲ့ပုဂ္ဂိုလ်ဘာတီလာဆောက်သိသိတဲ့ပုဂ္ဂိုလ်ဟုတ်ဆိုဆိုတို့တို့ကလည်းပြောလိုက်တိုင်းတကားကသူ့အတွက်ကောင်းသောစကားဖြစ်နိုင်တာမဖြစ်နိုင်ဘူးသူ့ကိုယဉ်ဆတဲ့အခါကဖြစ်ပြီးတော့ဩဘာဝတိလသသုဝတိလရှိပြီငါဘာဝတိလမရှိတဲ့လာပြီးချိုးရတာလေလာပြီးပြည့်ပြည့်ပြည့်ဆရာဆရာလေဓမ္မမျိုးရှိပြီတို့တို့စီတို့ပြည့်ပြည့်ပြည့်ဆရာဆရာရှိပြီလားရှိရှိအဲအဲ့ဒါကြောင့်တိလ
လာသာသိတဲ့ပုဂ္ဂိုလ်တွေပြောရမယ်အေးဘာတိနာမှမရှိတဲ့ပုဂ္ဂိုလ်တွေသွားပြောရောအဲ့ဒီယောရာအခြေခံပြီးတော့ဒေါသတာတွေပြုတ်ကိုတုတ်ပြန်စရာတွေရှိဘူးလားအဲဒေါသတာတွေတုတ်ပြန်စရာတွေရှိအဲ့ဒါမျိုးဖြစ်ဖြစ်ပြောရတာကိုယ်လည်းပဲဒုက္ခရောက်တယ်လည်းပဲဒုက္ခရောက်ရောက်အဲ့ဒါမျိုးဖြစ်စရာရှိတယ်ပြောကြောင်းဒုတ္တဝရဇာစကားပြောကြရတဲ့အခါကြည်ပြုံးရောဒေါသတာကလူတွေကဲအဲ့ဒီကောင်းကောင်းနဲ့တဏျာရရနှမျိုးရရသရတရားမရှိတဲ့ဘုမတွေသရတရားဆက်ဆက်စေတာဟာမပြောပြတဲ့စကားတိလမရှိတဲ့ဘုမတွေတိလနဲ့ဆက်ဆက်စေတာဟာမပြောပြတဲ့စကားကဲပဏ္ဏမရနှမျိုးရရကဲတော့တယောကချာအပ္ပတ္တတ္တတာဟုသစ္စာဒုက္ခတာမြန်မာမျိုးရိုးဘဝတုဒ္ဒေပါရတဲ့ဘုရားဘဝတုဒ္ဒရနဲ့ဆက်တဲ့စကားဒီမပြောပြောတဲ့စကားပြောကြည့်ကြည့်ပါဘုသူဒ္ဒေပါရတဲ့ဘုရားဘုသူဒ္ဒရဆက်တဲ့စကားဒီမပြောပြောတဲ့စကားအဲဒီပြောတဲ့ပုဂ္ဂိုလ်ကဘာဘုဒ္ဒရမရှိဘူးအဲစာလည်းပဲဘဝတရားလည်းပဲမရှိနိုင်ဘူးဘလို့လဲလဲကိုယ်တိုင်ကဘုဒ္ဓဆက်ကစားမရှိရလားမရှိဘူးဘုဒ္ဓကရှိတဲ့ပုဂ္ဂိုလ်ကဘုဒ္ဓလိုစိတ်တွေပဲဘယ်ဘုဒ္ဓပါပဲပြောပြောဘာသာရေးနဲ့ဆိုင်ဆိုင်တဲ့ဘုဒ္ဓကဘယ်ပြောလဲလဲအဲ့ဒီဘယ်ဒီပေါ်လက်ခံပါမဟုတ်ဘူးအဲနောက်ဆောင်သွားရရောင်ကြောင်းလဲလက်ခံပါမဟုတ်ဘူးဉာဏ်ညာရရောင်ကြောင်းလဲလက်ခံပါမဟုတ်ဘူးဘာလို့လဲလဲဘုဒ္ဓဆက်စစ်တာသာဘုဒ္ဓတွေပဲကြောင်းဘုဒ္ဓတရားပါတဲ့ကြံပြမှုတုဒ္ဒရကြောင်းကြောင်းသွားပြောရုပ်ရှိအဲ့ဒီဘုရားကလည်းလက်ခံကြကြောင်းရှိတာမရှိရှိအဲအဲ့ဒါကြောင့်ဘုစကားသာတုဒ္ဒရသုဒ္ဓလာလာလူတွေကဲပေါင်းလိုက်လို့ရှိရင်ရုပ်သူရုပ်စေရာဗဏ္ဏညရာအဲသုံးမျိုးရာနံပါတ်၄ကနေပါလေပါလေသရတရားအရှိတဲ့ဘုရားကိုယ်တော်သရတရားနဲ့ဆက်တဲ့စကားဒီအပြောပြောတဲ့စကားတိလမရှိတဲ့ဘုရားတိလနဲ့ဆက်ဆက်စရာဒီမပြောပြောတဲ့စကားဘုသူဒ္ဒနဲ့ပါတဲ့ဘုရားဘုသူဒ္ဒနဲ့ဆက်ဆက်စရာဒီမပြောပြောတဲ့စကားအဲ့ဒီစကားကပြောရင်သူ့ဉာဏ်ဆရာဘူးလားအဲဉာဏ်ဆရာတဲ့ဒီလိုသူ့တော်စီရပြတ်တက်လာတက်လာတာရှိရှိလားရှိရှိကဲနောက်နောက်တော့ကြာတော့မင်းဆက်ဆက်ရတာစာရာကဒုက္ခတာမြန်မာလူမျိုးရောနှမျိုးရုပ်တူတဲ့ပုဂ္ဂိုလ်ပဲပြီးကံမှုနဲ့ဆက်ဆက်စကားလေးမပြောပြောတဲ့စကားပြောကြည့်ကြည့်ပါနှမျိုးရုပ်တူတဲ့ပုဂ္ဂိုလ်ပဲပြီးကံမှုနဲ့ဆက်ဆက်စကားလေးမပြောပြောတဲ့စကားဒုသူရောစိညာစကားကဘာလဲမနေပြီးရာပြီးရာနာတကယ်တော့ကောင်းမလားကောင်းပါဘောင်းဘောင်းအဲဒီကတ္တာတွေအဲ့ဒီကြောင့်ဒီဘဝဘဝကြီးလိုက်တာသို့တူလို့စင်ရဘဝကြီးသွားသွားနေတာရှိရှာရှိရှိအဲဒီဘဝဘဝဒီကတ္တာတွေအဲ့ဒီဘဝစသတ်တည်းပြီးတန်တန်နေနေကချမ်းသာတဲ့အရာမှာသွားပြီးပြီးတော့ပဋိတန်တန်နေရာရာနဲ့အဲဒီဘဝလာရာရဲ့ခြင်းချမ်းသာတာတွေဒီဘဝဘဝကိုကလေးလေးဘဝဘဝနဲ့ခြင်းချမ်းသာတာတွေပညာပြည့်မြတ်တဲ့ချက်ချက်တန်တာအဲအများကြီးပြည့်ပြရရာစီးပွားလုပ်ရှိပါတယ်နောက်ကပါပါဘူးညာကြရာစင်ကြီးမြေမြတ်သာသာနဲ့နေရာရာလည်းမရှိဘူးလားရှိရှိအဲအဲ့ဒီပုဂ္ဂိုလ်ကဘာအားကောင်းနေလဲအဲဒါဓမ္မပါတယ်လို့ဒီကံဆုချင်းဖြစ်ပါလေကောင်းတယ်လို့အဲ့ဒီခရီးတွေရေဘဝဘဝတင်းတောင်းတင်းဖြစ်နေရတာဟုတ်တယ်ဟုတ်တယ်အဲအဲ့ဒါကိုဖြစ်နေတဲ့ပုဂ္ဂိုလ်ကလည်းမတိမကန်တဲ့အဆောင်ရဲ့တဲ့ပုဂ္ဂိုလ်နှမျောပြောလို့တဲ့ပုဂ္ဂိုလ်သွားပြီးဒါနကြောင်ကြောင်စာကကြောင်ကြောင်ပိကံတဲ့ကြောင်ကြောင်သွားပြီးညောညောဤပုဂ္ဂိုလ်ကကြိုက်ပါမကြိုက်ဘူးဒါပိကံတဲ့ကဟာလာလာစ
ဆရာရငါ့ကိုဒီမိုင်းနဲ့ပို့ဖို့ဒါပြောနေလို့ဆိုစီတို့သူတော်ညမြတ်တတ်တဲ့ဆရာရှိရှာအဲမြတ်တတ်တဲ့ဆရာရှိသေးတယ်တို့သူတော်ညဗုဒ္ဓရရတဲ့ဖြစ်ပြက်ပြက်လေးအဲမရှိရှိတယ်နော်အဖြစ်ပြက်ပြက်ကအဲပုဂ္ဂိုလ်တရားရောသိသိတော့ချမ်းသာကြွယ်ဝဝမဖြစ်ဖြစ်တယ်အဲသိပြီးတော့ချမ်းသာကြွယ်ဝဝအဲ့ဒီချမ်းသာကြွယ်ဝဝတရားရောတဲ့ပြည့်တဲ့တဲ့ကြာကြာအဲဒုသူရောဇေယျာအဲ့ဒီပုဂ္ဂိုလ်တွေနေမြို့ကြီးမှာလူငယ်တယောက်ယောက်ဘုရားဆရာဆရာဘွားဘွားပြီးဘုရားရားဘုရားဆရာဆရာဘွားဘွားတယ်အဲဘုရားဆရာဘွားဘွားပြီးဘုရားရားအဲ့ဒါဘုရားဆရာဆရာတယ်ဘုရားဘုရားလူတရားဘုရားပို့လို့လိုက်တယ်ရောရောလောကကဘွားဘွားပြီးကြရတဲ့ပုဂ္ဂိုလ်မတူညီမှုပို့လို့လိုက်တာပါတယ်မတူညီမှုကိုပေါ်ထုတ်လိုက်တိုင်းလောကဒုက္ခတွေအရင်သွားပြီးပြီချင်းချင်းတချို့ကတော့စည်းစိမ်ပုံစံလာရှိတယ်၊ဝိညာဉ်ပရိယတ်ရှိရှိဘူး။ယောကျောကျေပါ။စည်းစိမ်ဥစ္စာလာရှိတယ်၊ဝိညာဉ်ပရိယတ်ရှိရှိဘူး။ဓမ္မပြေတိုက်တယ်လေ၊ဓမ္မပြေတိုက်ရှိတာ။အဲစည်းစိမ်ဥစ္စာလာတော့ပြည့်ပြည့်ဒါပေမဲ့အဲ့ဒါဝိညာဉ်ပရိယတ်အာသာဉာဏ်ရာအတုပုစုတို့ကြွေးကြပါမယ်။ပုဂ္ဂိုလ်မျိုးတွေအဲ့ဒါမရှိဘူးပစ္စည်းသုံးစားတာရှိတယ်ဆွေရံပြေတဲ့အရှိရှိနောက်နံပါတ်နဲ့ပြည့်ပြုံးပြောပြနံပါတ်နဲ့ဆိုတာကြတော့ဆွေရံပြေတဲ့အရှိရှိဒါပေမဲ့စိတ်စိတ်သုံးစားတာရှိရှိဘူးပြောကြည့်ကြည့်ဆွေရံပြေတဲ့အရှိရှိစိတ်စိတ်သုံးစားတာရှိရှိဘယ်နှမျိုးရရနှမျိုးရရအဲ့အကွဲ့ကွဲ့ကတော့စိစိစိစကားရှိတဲ့ဆွေယံပြည့်တက်ကရှိရှိတပွဲ့ကတော့ဖြစ်တာဆွေယံပြည့်တက်ကတော့ရှိရှိစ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 ကားကရှိရှိနောက်နောက်တော့သုစုကကြတော့ဆွေယံပြည့်တက်ကစိစိစိစကားရှိရှိဆွေယံပြည့်တက်ကရှိရှိရောကြည့်ရောကြည့်စိစိစိစကားရှိရှိဆွေယံပြည့်တက်ကရှိရှိအမျိုးမျိုးလူတွေနဲ့လောကဖတ်ပြရတာအဲ့ချက်ချက်သာသာနဲ့လည်းလေယံသာသာနဲ့ပြည်ရာဘုရားပြုစုဆောင်ရှားကြမယ့်ပုဂ္ဂိုလ်တွေအတိုင်းအတိုင်းချက်ချက်နဲ့တိုက်တယ်ဒါမျိုးမျိုးကြရတယ်ပြည့်ပြည့်စုံစုံပါတယ်ပါတယ်တွေ့ရတွေ့ရတွေ့ရအဲ့ဘယ်ရာကအကြောင်းကြောင့်ပေါ်ပြရတာသုံးမျိုးရအဲ့တမျိုးနဲ့သုံးမျိုးအဲ့အစတခုကဘုသူတော်စီရာအဲ့စီဥစ္စာသာရှိရှိဆွေယံပြည့်တဲ့ရှိရှိနောက်တော့တခုပုံစုကကြတော့ဆွေယံပြည့်တဲ့တော့ရှိရှိပစ္စည်းဥစ္စာကရှိရှိနောက်တော့သုကပစ္စည်းဥစ္စာလည်းရှိရှိဆွေယံပြည့်တဲ့တဲ့ရှိရှိနောက်တော့သုကကြတော့ပစ္စည်းဥစ္စာလည်းမရှိရှိဆွေယံပြည့်တဲ့တဲ့မရှိရှိပြောကြည့်ကြည့်ပစ္စည်းဥစ္စာလည်းမရှိရှိဆွေယံပြည့်တဲ့တဲ့မရှိရှိအဲ့ဒီအကြောင်းကြောင့်ဘုရားဘုရားဟောပြပြတော့အဲ့ဒါကမရှိရရင်အကြောင်းကြောင့်ဘုရားဘုရားဘုရားပစ္စည်းဥစ္စာတော့ရှိရှိဆွေယံပြည့်တဲ့ရှိရှိတဲ့ပုဂ္ဂိုလ်တန်ခါရတော့ဘယ်လိုလုပ်နိုင်ခဲ့လဲရောရောပြီးရတာကကိုကိုယ်တိုင်းတော့ဘယ်လိုသူတော်ဘာမှုစုံဆိုင်တိုင်းတော့ရှိလို့ကိုယ်တိုင်းတော့တဲ့သူတော်ဘာကိုမှုစုံဆိုင်တိုင်းတိုင်းတော့မရှိခဲ့တဲ့အတွက်ကြောင့်ကိုကိုယ်တိုင်းတိုင်းတော့တတ်မှတ်တယ်တဲ့ကြောင့်ဘာကချမ်းချမ်းတယ်ပစ္စည်းဥစ္စာသာပြောပါချမ်းချမ်းသူတို့ဘာကိုသုဆိုတာတိုက်တိုက်တော့ပါဝင်ဝိနာကတိုက်တိုက်တာလာမလွတ်တဲ့တဲ့ကြောင့်ကြောင့်ပါနေနေပါတယ်ချွေရံပြည့်တဲ့ကြောင့်ပါရှိဖြစ်တာကဲနောက်နောက်ဆိုတာကြတော့ချွေရံရောညာညာဒီပါလာရှိတာပစ္စည်းဥစ္စာကရှိရှိအဲ့ဒီအဲ့ဒီမျိုးမျိုးကြောင့်အဲသူတို့ဘာကိုသုဆိုတိုက်တိုက်တော့ကိုကိုယ်တိုင်းကကုဒတာတာလုပ်တာနော်သူတို့ဘာကိုပါတော့လဲလို့ဆိုတာလည်းဒီဒါပဲပဲကိုကိုရာရဲအဲဒီကတတ်တာထုတ်တဲ့ကြောင်ကြောင်အဲသူတော်ဘာကိုဆိုလဲကြောင်ကြောင်ချွေရင်ပြည့်တတ်တဲ့ညာကိုကိုရာကတတ်တာရှိရှိတဲ့ကြောင်ကြောင်အဲပစ္စည်းဥစ္စာတော့ရှိရှိတာမရှိရှိကဲနောက်တော့ဆိုတာကြတော့သုံးသဘောပေါက်နေသော်အဲပစ္စည်းဥစ္စာလည်းရှိရှိချွေရင်ပြည့်တတ်တဲ့ရှိရှိအဲ့ဒီပဲပြောကြတော့ကိုရာရဲ့ဉာဏ်တန်တဲ့သူတော်ဘာပဲလို့ဆိုဆိုင်တိုင်းပြောကြည့်ကြည့်ကိုယ်တိုင်းလည်းပဲသူတော်ဘာကိုလည်းလို့ဆိုဆိုင်တိုင်းအဲ့ဒါကစုံစုံဖြစ်တဲ့အတွက်ကြောင့်ပစ္စည်းလည်းကျွဲဝချမ်းသာတော့ဆွေရံပြည့်တဲ့ရှိတယ်အဲနောက်တော့ဆိုတာကြတော့
ပစ္စည်းပဲရှိရှိသိရရတဲ့ရှိရှိမှုအဲ့ဒီအဲ့ဒီဘုရားတော်ကလောကမှာနေတဲ့ခိုင်ခံကိုယ်တိုင်းလည်းမယွန်းဘူးသူတစ်ပါးပါပဲလေအဲ့ဒီဆိုတိုက်တိုက်ကရှိတယ်လေကြောက်ကြောက်အဲ့ဒါပဲကြီးကျန်တဲ့ဘဝကကောင်းကောင်းပဲဘဝကအမျိုးကြီးကြည့်ရတာဆိုပြီးတော့ဘုရားရှင်ကိုယ်တော်ကအဲ့ဒါကြီးကိုရှင်းပြရတာအဲ့ဒီတရားကိုဒါပြီးပြီးနေတယ်လေတရားကြောက်ဟာဒီလိုဆိုရင်တော့နှလုံးသွင်းတဲ့တရားများကိုယ်တိုင်းလည်းပဲသူနဲ့သူတော်ဘာပဲတိုက်တိုက်နေဆိုပြီးတော့အရာပြည်ရဲပဲပတ်ပြီးတော့အလူခံခံကိုလုံးလုံးလိုက်လိုက်ပြီးတော့ခံနေတယ်။အဲဘုရားရှင်တော်ပြန်နေတဲ့ဘာသာအရောင်းရောင်းရောက်ဆက်မှာဖြစ်တဲ့ပြန်ကြောင့်တို့ကိုစွန့်နိုင်တဲ့ပြန်ကြပါဘာညာပါလိုက်လိုက်ပြီးတော့ခံနေတယ်။သူကိုယ်တိုင်းလည်းပဲတရားမှန်တယ်။အဲ့ဒါကလည်းပဲပြန်ပြီးခံတော့ချမ်းသာတယ်ကိုတယောက်ယောက်ရင်းချင်းချင်းပြောင်းပြောင်းအာရချင်းရောက်ပါတယ်။ချမ်းသာတဲ့လူတယောက်ရောက်ရဲ့ရှိရှိရောက်ရတဲ့အခါကျတော့လူငယ်တွေလူလူလူခန္ဓာချင်းတွေတက်တယ်။မလူလူလည်းပဲကောင်းတယ်ခဲ့ကြတယ်။သူအိမ်ကိုနေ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 တိုက်တိုက်တော့နော်။ဒီလက်သုံးကြောင်းကြောင်းဆန်းဆန်းပေါ်လိုက်လိုက်တယ်နော်။လက်သုံးကြောင်းကြောင်းပါပါလိုက်ပါတယ်။ဆန်းဆန်းပေါ်လိုက်လိုက်ကြတယ်ပါလာလာလေးလေးနော်။တွားပြီးပြီလူရန်ရန်အဲ့ဒါလည်းလာနေတဲ့ကူတူရာကိုခုနကတော့ကောင်းဆောင်ဆောင်နေတယ်ဟာဟာသူကတော့တလုံးကြောင်းတယောက်နဲ့ဒါလေးဆိုပြီးတော့တူတူတူလိုက်တဲ့ဆန်လေးတီတီတန်တန်တာနော်တီတီတန်တန်တာခံလိုက်လိုက်ပဲဆိုဆိုလေးလက်ပတ်ဆောင်ဆောင်နေတယ်သုံးကြောင်းနဲ့တလုံးကြောင်းလိုက်လိုက်ပါလာခဲ့တဲ့နေလေးကအဲဒီတိုင်းနဲ့ဆင်းဆင်းနဲ့နေနေဆက်ပြီးကြာကြာတော့လိုက်လိုက်အဲ့ဒါကတူရာကတော့တီတန်တန်ချေအဲ့ဒီတိတ္တထဲ့တဲ့အချင်းချင်းတစ်ဖြစ်ဖြစ်ဖြစ်တယ်ဘုရားဒီပုဂ္ဂိုလ်ကတော့ငါနာတာကိုကျန်တာလေးနေရောတိတ္တသာသာဆိုတာငါ့ရှက်ရှက်ပဲပါနေတယ်ဆိုပြီးတော့နော်အဲ့ဒါအလူခံနေမဲ့ဘုရားရဲ့နောက်တော့သူ့ရဲ့ရဲ့ငါးကြီးလုံးသမားတယောက်တယောက်ထဲ့ထဲ့လိုက်နော်ပင်သူနောက်နောက်တိုက်တိုက်ပါရီလေးပို့ပါရီလေးလို့လက်လိုက်ပြီးဆုံးသတ်ေသူပြောတာဒီကငါကမြင်လို့ဒီကောင်ကောင်းတာလို့ပြောတာငါအကြောင်းကြောင့်ကောင်းကောင်းပြောမျိုးဆက်ဆိုဒီကောင်ကောင်းအသက်ပြည့်နေဆိုပြီးတော့အဲ့ဒါကလည်းနော်အဲ့ဒါကအယောက်ယောက်ရိုင်းရိုင်းအဲ့ဒါချက်ချက်နော်အဲ့ဒါနဲ့ချက်ချာချာတော့ဘုရားဘာမှသိလိုက်ဘူးသူပြန်ပြောပြောဘာမှပြောမျိုးဆိုဆိုခဲ့ဒီလိုဆိုရင်တော့လူတဲ့တတ်တဲ့နေချာချာငါ့ဘာရှက်ရှက်လေးနေတယ်လူတယ်ဆိုပြီးတော့နော်ချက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 ်ပြန်ပါလေတွားပြီးသူရဲ့တန်းတဲ့နေရာမှာတွားပြီးပြီးဆိုကြည့်ကောင်းဆောင်ဆောင်ဖြစ်တဲ့ပေါ့သိလေးလားဆိုကောင်းကောင်းနေခွန်းတော့သူ့ရဲ့ဆန်လေးသူ့ရဲ့ရဲ့လေးစီလေးလေးကတိတ္တသာသူလူတဲ့ဆန်လေးလေးအဲ့ဒီဘုရားရှင်ဆိုတော့ညနေမှာတာဟာရီပုံလေးပဲပဲနေနေလိုက်လိုက်ပုံထည့်ထည့်ဟောနော်နေနေရဲ့ပုံလိုက်လိုက်တယ်ရောအဲဘုရားရှင်ဆိုဘုရားပြောက်ဆာဆင်းတရားဒါကအကြီးတော်လူကြီးတယ်လေသူရဏဘုရားကအလုံးလုံးဘုရားကလာတယ်လူရန်လိုက်လိုက်ဖြစ်ပါလေအများကောင်းကောင်းကဒါလည်းလုံးချက်ဖြစ်ပါလေဒီအရာကတော့သူလိုက်တာကြာတယ်ပြီးတော့အလုံးလုံးတို့ရာဆာဆင်းတဲ့အတွက်အထုထုတို့ရာဆာဆင်းတဲ့အတွက်ကြောင့်ဒီစီလေးကိုလိုက်လိုက်ခဲ့တာပါပြောလိုက်လိုက်တော့အဲ့ဒီပြောတဲ့ခေါလာလာတစ်ချီချီလူနန်းလေးလေးดาวขาจาจาพี่อะไรนั่นนี่จริงจริงมโหยมาทูชาไปเลยสุบิรไอ้นี่เนาะเอาล่ะสอดจริงๆโหดูว่าอะไรไม่รู้เลยตูเทศาเนี่ยชาชาจริงๆเออตูยาอาลองเนี่ยปาราวตูอ่ะตูอ่ะละปามาซุเอ้อละเอ้อนี่ตันตันนี่ตาตาไปหลบดาชอบชาเนี่ยอาลองนี่จ้ะจ้ะအဲ့ဒီတိုင်းချင်းကျွတ်တမ်းဝင်သွားပြီနောက်ပိုင်းပိုင်းသူကလည်းအဲ့ဒါလုပ်သွားတယ်အဲ့ဒါအဲ့ဒါကြောင့်အများကောင်းကောင်းဆောင်ရွက်ကြရတယ်ဗျာတတိထားဖို့ဆိုတော့လည်းလာအေးတစ်ခါတစ်ခါလည်းတော့ဘာကောင်းကောင်းဆောင်ရွက်ပြန်ပြီအဲ့ဒါပြန်ပြီးတစ်ယောက်ကပြန်ပြီးသူကတဏ္ဍပုံမကြတာသူကတော့ခါတယ်ကြီးကြပြန်ပြန်ထုတ်ပြီးတော့ဒီလိုလုပ်တာဒီလောက်ရှင်းသားပြီလေပုံစံမျိုးပြောဆောင်ရတာဒီလိုလူသားလာပြောလိုက်လိုက်ကြက်ကြက်လက်စီစီရှိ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 အဲအဲ့ဒါရတာညာကောင်းကောင်းရုပ်ကြတဲ့တရားအတိထားစီရှိရှိရှိအဲအတိထားစီအဲ့ဒါကြောင့်ဘုသူတော်စီဗျာအဲတော့
တဲ့ကြွားတော့သူကိုတမ်းပေါ်ကတော့မင်းအေးမြန်များလူသားပဲဖြစ်ဖြစ်ဘုံကြီးရံများဖြစ်ဖြစ်လောက်ကိုကိုယ်သလားသလားဘုရားတို့လေအဲ့ဒီမှာကြတော့စကားပြလိုက်လိုက်တာနှမျောတုံးတို့လေဘုရားဘွားပြီးတိကံဆင်းရဲမြောင်ကြောင်းကြောင်းပြောပြီးပြတ်တက်တက်လည်းဆရာရှိလားရှိရှိအဲ့ဒါကြတဲ့စကားပြောတာကောင်းပြီပဲအဲ့ဒီစကားကမပြောသေးတဲ့စကားပဲအဲ့ဒါကြတော့မစ္စရိယာစာရကဒုက္ခတာနှမျောတုံးတို့လေဘုရားတို့ပြီးကံဆင်းရဲမြောင်ပြတ်တက်တက်စကားမပြောသေးတဲ့စကားကဲအဲ့လိုစုပေါင်းရင်ကျောတုတော်တဲ့မြာမြာပြောတဲ့သင်္ခါကဘယ်နှမျိုးရရလေးမျိုးရရအဲတရာတရားမရှိတဲ့ပုဂ္ဂိုလ်ကတရားတရားရဆက်စကားအဲ့ဒါပြောတဲ့မပြောတဲ့သီလမရှိတဲ့ပုဂ္ဂိုလ်တွေသီလနဲ့ဆက်တဲ့စကားပြောတဲ့သင်္ခါကမပြောတဲ့ကဲနောက်တော့ဘုသူတ္တနေပါတဲ့ပုဂ္ဂိုလ်တွေဘုသူတ္တနဲ့ဆက်တဲ့စကားတွေသွားပြောပြောနေတာမပြောတဲ့ကဲနောက်တော့ဘာနှမျိုးပြောတဲ့ပုဂ္ဂိုလ်ဒီကံစံပြည့်ပြည့်ပတ်တဲ့ကြာပြောသေးတယ်မပြောသေးဘူးအဲ့ဒါအဲ့ဒါမျိုးလို့သောတာရတော်ကပြတ်တက်တက်ဆက်ဆက်ရှိရှာရှိရှိအဲ့ဒါစောင်းပေါင်းနေတဲ့မျိုးရရကဲနောက်တော့မျိုးကကြွတုတ်ပညာပညာညာဒုက္ခတာပညာမရှိတဲ့ပုဂ္ဂိုလ်တွေပြောကြည့်ကြည့်ပါပညာမရှိတဲ့ပုဂ္ဂိုလ်ပညာများဆက်ဆက်စကားကပြောသေးတယ်ကပြောကြည့်ကြည့်ပါပညာမရှိတဲ့ပုဂ္ဂိုလ်ကပညာများဆက်ဆက်တဲ့အခါမပြောသေးတဲ့ကဒုသူတော်သိဉာဏ်များများရှိတဲ့ပုဂ္ဂိုလ်ပညာနဲ့ပတ်သက်တဲ့စိတ်တွေကလည်းပုဂ္ဂိုလ်တွေပဲပညာကတော့ကြီးကြီးကြီးပဲပညာကတော့အဲပဲပညာကတော့ပညာအကြောင်းအကျိုးရှိရှိသိပြောရောဒီပုဂ္ဂိုလ်ကအာကြာကြာကတ်လာတာဒီတက်တက်နဲ့ဆက်ဆက်ရှိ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 ဒါမှမဟုတ်တာကပညာကြာများဘာလို့လဲဆက်ဆက်ဒုသရတွေသတိပြတနာအဖြစ်ဖြစ်တာအကြောင်းရှိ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 အဲအဲ့ဒါကြောင့်ဘုရားစကားပြောကြရတဲ့ဘိုင်းဘိုင်းကောင်းတဲ့စိတ်သာဖြစ်ဖြစ်ဘုပြောတဲ့စိတ်သာဘယ်တော့ဖြစ်ဖြစ်ပြောရတာလဲဆိုတာလေးတတိယဘုသူတော်စင်ပြပြောပြောသိစကားလာလာမပြောပြောသိစကားလာလာဒီစကားကြောင့်ပြောလိုက်နောက်ဆက်ဆက်ပါရီဖြစ်နေတယ်စဉ်းစားသာချင်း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 နဲ့စကားပြောပြောလို့သလားသလားလို့ဟာမျိုးလေအဲ့ဒါကောင်းပြီပြည့်ပြောပြောတဲ့စကားဒါမျိုးလေအာမျိုးရှိတယ်เนาะကဲနောက်နောက်လို့ပါကြတော့အဲ့ဒီပြောပြောတဲ့စကားဒါရှိတယ်လို့ပြောပြောတဲ့စကားဒါရှိတယ်ပါတယ်ပါတယ်ပြောပြောတဲ့စကားကပြောပြောတဲ့စကားကသူလည်းပဲအာမျိုးရှိတယ်ဘယ်နှမျိုးလေအာမျိုးရှိအဲ့ဒါကြတယ်ဘာရီပြောတဲ့တဲ့ကာမိကတ္တပိယောယောတိတဲ့အချိန်ရှိရောရာရာယောကျောကျောယောတိတဲ့အချိန်ရှိရောရာရာအဲဒုက္ခရောတိတဲ့ယောတဲ့ဆရာကယောတိတဲ့အချိန်ဖြစ်ဖို့ဘုရားလာမလားအဲယောတိတဲ့အချိန်မှာကာမတော်ဥပမာဖြစ်ခဲ့အိုးဆောင်ဆောင်နေယောကျောကျောဘုံဒီနဲ့ပတ်သက်ပြီးတော့အဲအရှိရှိမှာဘုံဆောင်ရတာဒီခေတ်ကဘုံဆောင်ရတာပြောလို့မရပါဘူးရရဒါယောတိတဲ့အချိန်ပြောပြောပြောကြရတာအဲသီလရတဲ့ကြာစားတဲ့သူလည်းဘုသူတော်စီများသီလစောင့်နေတဲ့အချိန်ချင်းသီလစရာတွေပြောပြောရပါဗျာရပါဗျာအဲတရားစရာစားတဲ့ပဲတကယ်တရားအထောက်ထားတဲ့အချိန်ချင်းတရားရတဲ့စကားတွေပြောပြောရပါဗျာရပါဗျာအဲ့ဒါကာမိနာတ္တပိပြောတဲ့အချိန်ချင်းပြောတာပြောကြည့်ကြည့်ပြောတဲ့အချိန်ချင်းပြောတာအဲ့ဒါကြတော့ကြောက်တာပြောတဲ့အချိန်ချင်းပြောဖို့ဘုရားလားလားဘုရားတို့တို့တို့ကဲနောက်နောက်တော့ကြာကြဘူတိနာဘောကပိမှန်မှန်တော်စကားကပြောတာပြောကြည့်ကြည့်အဲမကံကစကားကိုပြောတယ်သူပြောတဲ့စကားကတို့သူတော်စိတ်ရမှန်မှန်ဘူးလားလားလားတို့တို့အဲမှန်တဲ့စကားချစ်ဖို့မမှန်တဲ့စကားဆိုနောက်ဆက်ဆက်တွေတို့သူတော်စိတ်များပြတ်တက်တက်စဉ်စဉ်သက်သက်ကြောင်ကြောင်ရှိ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 အဲအဲ့ဒါကြာကြဘူပြောလိုက်လိုက်စကားမှန်ကန်တဲ့စကားချစ်ဖို့လူတွေအဲ့ဒါကြတော့ပြောပြောသိစကားနှမျိုးရရနှမျိုးရရပြောကြည့်ကြည့်ပါလေပါလေပြောပြောတဲ့အချိန်မှာပြောရရမှန်ကန်တဲ့စကားကပြောရရခေနောက်နောက်ကိုသဏ္ဍာန်ဝါကပီနုညံ့သိဝိတဲ့စကားကပြောရရပြောကြည့်ကြည့်နုညံ့သိဝိတဲ့စကားကပြောရရဒ
တ္တရသေးကပြောတဲ့အခါပြောလိုက်တဲ့အခါကဘုညဉ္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 သင်္နေမွေ့မွေ့ဖြစ်ဖို့ဆိုသလားကလားလို့လားလို့လေအဲအဲ့ဒါပြန်ပြောတဲ့ဆက်တဲ့ဆက်စပ်ဒီသာသနာ့ဆုပဲဖြစ်ဖြစ်လောကိုက်ပါပဲဖြစ်ဖြစ်အဲပဝေကြီးဖြစ်တာပြောတာပြောတာဖြစ်ဖြစ်ဘုရားဆွေးဆွေးကပြောတာဖြစ်ဖြစ်တို့တော်စီစီပြောလိုက်တဲ့ကာလကြောင့်လက်ချမ်းသာလည်းပဲချမ်းသာတာမျိုးလေးဖြစ်ရရှိရှိအားရှိရှိအဲအဲ့ဒါကြောင့်တန်တီနာဝါပီစကားပြောရောယုံညံ့ညံ့ဒီဒီဝိဝိယောဝါမေပြောကြည့်ကြည့်နုနုညံ့ညံ့ဒီဒီဝိဝိပြောရောကဲအာဟာရတော့ကနေမြေမရသုံးမျိုးရပြောကြည့်ကြည့်ပါလေပြောတဲ့အချိန်မှာပြောရမယ်မှန်ကန်တဲ့စကားကိုပြောရမယ်အဲ့ဒီမြညာညာပြန်ပြီးဝိဝိပြောရမယ်ဗနမြေရခဲနောက်တစ်ခုကကြာအထထဟိဟိဟောခမိစကားသာပြောရှိအကျိုးရှိတဲ့စကားကပြောရမယ်ပါစာသာအကျိုးရှိတဲ့စကားကဒုသူတော်တဲ့စကားတွေကြာကိုပြောလိုက်တဲ့စကားကအကျိုးရှိမှုဆိုသလားလားအေးစကားတွေအများကြီးပြောတဲ့ကိုယ်ပဲလည်းအကျိုးရှိဖို့အတွက်လည်းအကျိုးရှိချိန်သေးတာကိုပြောမယ်ဆိုအဲ့ဒီစကားကတမ်းမရှိတာမရှိဘူးအဲ့ဒါကြတော့ဘုပြောလိုက်လိုက်တာကဘုဘွားကကြီးပွားရရပွားကြောင်းပညာရမှာဆိုဆိုထောက်ထောက်ရရရကြောင်းတရားရတာဆိုဆိုလည်းပဲတရားများတဲ့ရရရရကြောင်းဖြစ်ဖြစ်ဘုဒ္ဓလာလာလူလာလူလေလူလေအဲအဲ့ဒါကြတော့အထထဟိဝကမီအကျိုးရှိရှိစကားကပြောရမယ်ကဲစေပေါင်းပေါင်းနဲ့မြေမြေရရအဲနေမြေရရအေးနောက်ဆောင်တယ်မေတ္တာစိတ်စိတ်ဝတ္တမီစကားပြောမေတ္တာစိတ်စိတ်ပြောရမယ်ပါစိတ်စိတ်အဲမေတ္တာစိတ်စိတ်ပြောရမေတ္တာစိတ်စိတ်ကောင်းကျိုးဖြစ်စေတဲ့စိတ်ပါစိတ်စိတ်ကောင်းကျိုးဖြစ်စေတဲ့စိတ်အဲစကားပြောတဲ့ခန္ဓာသူတော်စေတရားတို့ကကောင်းကျိုးဖြစ်စေတဲ့မေတ္တာစိတ်သာသာသာဘောတလားလားလားလို့လေအဲ့ဒီမေတ္တာစိတ်ပြောရမယ်ပြောရဲဆိုတာဘောဓာရင်မြို့မြို့တို့သူတော်စင်ပြန်ပေါ်ပေါက်နေတယ်ဆိုသူလည်းပဲကြက်ကြက်ကိုလည်းပဲကြက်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 အဲအဲ့ဒါကြောင့်ပြောတဲ့စကားဘယ်နှမျိုးလဲလဲငါမျိုးရှိရှိပြောကြည့်ပြောကြည့်ပြောတဲ့အချိန်မှာပြောရရမှန်ကန်တဲ့စကားပြောရရနုနုညံ့ညံ့ပြန်ပြီးဝေးဝေးဝေးပြောရရအကျိုးရှိတဲ့စကားကပြောရရအဲမေတ္တာစိတ်စိတ်ပြောရမယ်တို့သူတော်စင်ပြန်ပေါင်းပေါင်းနဲ့ပြောရူးအဲအဲ့ဒီစကားမျိုးမျိုးတရားများပြောကြောက်ကြဘူးဆိုပြီးတော့ဘုရားရဲ့ဆက်စီမှာလမ်းလမ်းညတ်တာတာရှိရှိတဲ့တို့သူတော်စင်ပြန်ပတ်သားပြီးတော့ဆိုဆိုရအောင်ပါဗျာဒီအရာကြောင့်ဘာသာရေးဘာသာရေးရှိတာတို့သူတော်စင်ပြန်တရားများဖို့မိသားစာစင်ပြေရေယောဂတာစင်ပြေရေလောကတာစင်ပြေရေဒီလည်းပဲထောက်ထောက်ပြူပြူပါပြူပြူအဲအဲ့ဒါကြောင့်ဘုရားတရားကြီးကနာပြပြီးတဲ့ကျေသုံးဖို့တို့လားဟုတ်တယ်ခဲနောက်နောက်လာကြတော့တို့တော်စင်ပြာစကားပြောရတဲ့တရားဘုဒ္ဓရာဇာစကားပြောရုံဆိုဆိုနေတဲ့ပတ်သက်ပြီးနောက်နောက်6ပါးပေါင်းတာရှိသေးတယ်ဘဏ္ဍာပါအဲစကားပြောရုံနဲ့မျိုးမျိုးလေ6ခုရှိတယ်အဲ့ဒီ6ခုကိုတို့တို့အစီအပြန်ဖတ်တာထားတာဒါကြတော့ဖယားရှိစီရောမြင့်မြင့်တဲ့ပတ်ပတ်ဘာနဲ့ပတ်တာဖယားရှိစီရောမြင့်မြင့်တဲ့ပတ်ပတ်ဖယားရှိစီရောမြင့်မြင့်တဲ့ဒါပြောတဲ့အတိုင်းဒီ6ခုရှိတယ်နှစ်မျိုးနဲ့ပြောတယ်ဘယ်နှမျိုးမျိုးနဲ့အဲနှစ်မျိုးနဲ့ပြောတယ်အဲ့ဒါကြတော့ဒီ6ခုမျိုးနဲ့အဲ့မှာသာသာဘယ်လိုစကားမျိုးတွေပြရလဲဘယ်လိုစကားမျိုးတွေပြရလဲဘယ်မှာပြောပြောဘူးဆိုတာမှာသာသာဘာကိုလည်းလည်းဘယ်ရပါတော့သမီးတို့ရောကြားကြတယ်ကြောက်ကြောက်အဲ့ဘယ်ရပါရဲ့စကားလေးနဲ့တိုက်တိုက်ပြောပြောတရားရရအဲ့အဲ့ဒီ6ချက်မျိုးဘာလေးလဲပြောပြောရပါတယ်ကမမှန်တဲ့စကားပြောကြည့်ကြည့်ပါအဲ့မမှန်တဲ့စကားအကျိုးမရှိတဲ့စကားပြောကြည့်ကြည့်ပါအကျိုးမရှိတဲ့စကားဘယ်နှချက်ချက်မမှန်တဲ့စကားအကျိုးမရှိတဲ့စကားနောက်တော့သူရပါအကြိုက်ကြိုက်စကားပြောကြည့်ကြည့်ပါသူရပါအကြိုက်ကြိုက်စကားဘယ်နှချက်ချက်သုံးချက်ပြောကြည့်ကြည့်ပါလေမမှန်တဲ့စကားအကျိုးမရှိတဲ့စကားသ
ိုတော့ဘာမှကြိုက်ကြိုက်ကြတာအဲ့ဒီစကားကဘုရားမပြောဘူးတို့သူတော်စင်ပြာအကြောင်းကြောင်းပါပဲမမှန်ဘူးအကျိုးကလည်းမရှိဘူးအပြောပြောရတဲ့ဘုရားကမကြိုက်ရဘူးအဲ့ဒီစကားကမပြောသေးဘူးမပြောသေးဘူးတို့သူတော်စင်ပြာမမှန်မှမင်းနဲ့ပြောပြောနေအဲ့တို့သူတော်စင်တို့ပြောတာတော့အကြောင်းကြောင်းပြီးတော့ဆက်စဲပဲပြဿနာတာတက်တက်တာတက်နေတယ်နောက်တော့ဘုရားကျိုးမရှိတာဖြစ်တဲ့အတွက်ကြောင့်ပြောလို့တဲ့လက္ခဏာကဘုသူတော်စီပါပြောတယ်ရောတယ်လားမပြောပြောတယ်နောက်အပြောပြန်ရတဲ့အတွက်ကကြိုက်ကြိုက်ဘူးအဲ့ဒီစကားကဘုရားဆရာစီတော်ပြတယ်ပြောပြောအဲ့ဒါကဘုရားပြတာပြီးတော့ချစ်ကြရတယ်တို့သူတော်စီပါညာရည်စဲဒီစကားကပြောတယ်ရောတယ်လားအပြောပြောတယ်ကဲနောက်တော့ဒီကကြာကြောမှန်တယ်ပြောချင်ချင်မှန်တယ်အကျိုးမရှိဘူးပါတယ်လေအကျိုးမရှိဘူးဘယ်နှချက်နှချက်เนาะမှန်တယ်အကျိုးမရှိဘူးဟိုအပြောပြရရရတယ်ပါတယ်အကြာကြာအဲ့လိုလိုသုံးချက်ရှိတယ်ဘယ်နှချက်ကောင်းတာပါတစ်ချက်ကောင်းတာဘယ်ရရလေးမှန်တယ်ဆိုတာကကြောင်းကြရတာမှန်တယ်ဒါပေမဲ့တို့ဆိုတော့အကျိုးရှိတာရှိရှိအဲ့တော့ပြောလိုက်လိုက်ကြတော့တို့ကလည်းအကျိုးမရှိရှိဖို့အတွက်လည်းအကျိုးမရှိရှိအဲပြောပြရတဲ့အဲ့ဒီကိုကြိုက်ကြိုက်လာမကြိုက်ကြိုက်အဲ့ဒါကစကားကဘုရားဆရာဆရာဆရာပြောရုံပုံစံမရှိဘူးအဲ့ဒါကမှန်တယ်အကျိုးမရှိရှိပြောပြရတဲ့အဲ့ဒါကမကြိုက်ကြိုက်အဲ့ဒီစကားပြောရရအပြောကဲအဲ့ဒီစကားကနှစ်မျိုးရရနှစ်မျိုးရရပထမတဏ္ဍာရီပါပဲမမှန်ဘူးအကျိုးရှိရှိရောပြရတဲ့ပါပဲအကြာကြာအဲ့ဒီသုံးမျိုးမှတစ်ပစ်ဆယ်ဟုတ်တော့ဟုတ်တော့နောက်နံပါတ်1ကတော့ပါဠိပါဠိပါပဲမှန်တယ်အကျိုးရှိရှိအပြောပြရရတဲ့ပါအကြာကြာအဲ့ဒီစကားကဘုရားရောပြောပြောအဲ့ဒါကြတာကဘုသူတော်စီဘုရားမှန်တိုင်းကောင်းတာမကောင်းဘူးကဲနောက်နံပါတ်3ကခြားခြားမှန်တယ်အကျိုးရှိရဲ့ပြောပြရတဲ့ပုံကြကြဘူးပြောကြကြအကျိုးရှိရဲ့ပြောပြရတဲ့ပါကြကြဘူးကဲအဲ့ဒီမှာကြည့်လိုက်ရင်ကောင်းကောင်းနဲ့ချက်ချက်ပါဘယ်ရရပါ့မှန်တယ်အကျိုးရှိရဲ့ပြောပြရတဲ့ပုံကတော့အကြကြအဲ့ဒီစကားကတရားရရဲ့တို့သူတော်စီဘုရားဘုရားပြောတယ်တဲ့မှန်လို့တဲ့အကျိုးရှိရှိဒီကကြည့်ပါနဲ့ပါကြည့်မှန်လို့နဲ့ကျိုးရှိရှိအေးအယောက်ခံရတဲ့တဲ့ကောင်ကကြိုက်ကြပါကြိုက်ကြတာဘုရားကဒီလိုလိုကြည့်တာမရှိရှိဘူးကြိုက်ကြတယ်ကြိုက်ကြတယ်မှန်မှန်ပြောတော့အကျိုးရှိရှိပြောတော့ပြောကြည့်ကြည့်ကြိုက်ကြတယ်ကြိုက်ကြတယ်မှန်မှန်ပြောတော့အကျိုးရှိရှိပြောတော့အဲ့ဒါကြောင့်ကျောင်းဘုရားစီစဉ်အဲ့ဒါလေးမှတ်သားထားပြီးပြောတဲ့စကားကမှန်တယ်မှန်မှန်အကျိုးရှိရှိတယ်ကြိုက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 ်ပြောလို့သလားလားလားလို့လေလို့လေအဲ့ဒီစကားကပြောပြလားများများပဲအဲ့လိုစလို့စကားကလည်းပြောပြရသုံးမျိုးရပြပြန်ပြပြောချင်မမှန်ဘူးအကျိုးရှိရှိရောပြရရတယ်ပါပဲအကြာကြာကြီးမှန်တယ်အကျိုးရှိရှိအပြောပြရရတယ်ပါပဲအကြာကြာကြီးမှန်တယ်အကျိုးရှိရှိရောပြရရတယ်ပါပဲအကြာကြာကြီးအဲ့ဒီသုံးမျိုးလေးကိုလည်းဘုရားပြောခဏခဏပြောပြောတခေါက်ပဲပြောတယ်ဘယ်အောင်ပြောပြောမှန်တယ်အကျိုးရှိရှင်အမျိုးခံရတဲ့ကောင်ကြာကြာအဲ့ဒီစကားကမျိုးဘုရားပြောတယ်အဲ့ဒါကြတော့ဘုရားဆရာရှင်ဘုရားမြတ်ဘုသူတော်ရှင်ဘုရားနေဝရတ္တတဲ့စကားတွေအားဆရာဆရာတို့ရှိရှိအဲစကားတွေအားဆရာဆရာတို့ရှိရှိသတ်သတ်နဲ့တဲ့စကားတွေအားဆရာဆရာတို့ရှိရှိယံကံအားဆရာဆရာတို့ရှိရှိဘုရားဆရာဆရာတို့ရှိရှိအားရှိရှိအဲဒီတော့တော့လူကကြာကြောမမှန်ဘူးအကျိုးမရှိဘူးပြောခံရတဲ့ပုဂ္ဂိုလ်ကကြိုက်ကြိုက်တယ်ပြောကြည့်ကြည့်မမှန်ဘူးအကျိုးမရှိဘူးပြောခံရတဲ့ပုဂ္ဂိုလ်ကကြိုက်ကြိုက်တယ်အဲ့ဒီစကားကလည်းဘုရားဆရာရှင်တော်ပြန်ပြောရတာမပြောဘူးဘာလို့လဲပြောရတယ်ဘုသူတော်ဆရာမှန်ရဲ့အကျိုးရရှိတာအေးအကျိုးလည်းရရှိအဲ့ဒီစကားကဆိုပြောပြောခံရတယ်ဘလောက်ပဲကြိုက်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 နော်အ
ဲ့ဒီရှိကနေကြည်မြည်တဲ့ရဲ့အကြောင်းအရာဒီစကားများပြောပြောအဲ့ဒါကြတဲ့သူတို့အစဉ်ကြာလောကမှာနေပြီးသူတို့ကကြာကြာရဲ့ပြန်လိုက်လိုက်ပြောပြီးတော့မှန်တယ်မှန်တယ်အကျိုးလည်းဝင်ရှိရှိပြောခါကြရတဲ့ဟိုပါတော့အဲအကျက်ကျက်ပြောနေစေအဲ့ဒီစကားကြာပြောသိသိမပြောသိသိအဲ့ဒါကိုပြောပြောသူတို့ပြောတယ်ဒီမိုက်မှာပါပြီးဖြစ်တယ်ရှိရှိအဲ့အဲ့ဒါကတော့ဒီစကားကဘယ်မှာပြောပြောကဲရောက်ရောက်ဒီပါကြတော့မှန်တယ်ပါတယ်မှန်တယ်အကျိုးရှိရှိပြောပြန်ရတဲ့ပုံပါကြိုက်ကြိုက်ပြောကြည့်ကြည့်ပြောခံရတဲ့ပုံပါကြိုက်ကြိုက်ရင်ဒီအဲ့ဒီစကားမျိုးတွေတရားများပြောတော့မပြောရတာအဲ့မပြောဘူးအဲ့ဒီမှာကြည့်လိုက်တဲ့အချက်ကစာမျိုးတွေအကျိုးရှိရှိတဲ့အတွက်ကြောင့်ကြောင့်မှန်တော့မှန်တယ်အကျိုးရှိရှိဆိုဆိုတဲ့တွေတို့တို့ဆိုကြရတာအဲ့ဘယ်ရရားပြောပြောဘုရားပြောပါရတယ်ဘလောက်လဲကြက်ကြက်ရိုက်အကျိုးမရှိတဲ့အကြောင်းဘုရားပြပြတာပြောပြောကဲအဲ့ဒီစုပေါင်းရေးစကားကဟာမျိုးရရားဘယ်နဲ့မျိုးရရားကဲဒါမျိုးရရားကဲနောက်ဆုံးပြုလို့ကကြတော့တို့သူတို့စင်ကြာမှန်တယ်အကျိုးရှိရဲ့ပြောခံရတဲ့ဘုရားကြက်ကြက်ရိုက်ပြောကြည့်ကြည့်မှန်တယ်အကျိုးရှိရဲ့ပြောပြောရတဲ့ပုဂ္ဂိုလ်ကဆရာကြီးကဲအဲ့ဒီစကားကိုဆရာပြောပြောမှပြောရတာ။ဟဲ့အဲ့ချက်ချက်ပါတာလေ။မှန်တယ်အကျိုးရှိရှိ။အေးအဲ့ဒီအဲ့ဒီချက်ချက်ပါနေတဲ့ဆရာပြောဒီစကားကိုပြောရတယ်။အဲ့လိုဆိုတော့စုပေါင်းရင်ဘုသူတော်ရဲ့စကားကလည်းအကျိုးရှိရှိ။၆ရှိရှိကဲပြန်ပြောပြောပါလေ။မမှန်ဘူးအကျိုးမရှိရှိအပြောပြောရတဲ့ပုဂ္ဂိုလ်ကကြာကြာမှန်နေအကျိုးရှိရှိအပြောပြောရတဲ့ပုဂ္ဂိုလ်ကကြာကြာမှန်နေအကျိုးရှိရှိအပြောပြောရတဲ့ပုဂ္ဂိုလ်ကကြာကြာမမှန်ဘူးအကျိုးရှိရှိအပြောပြောရတဲ့ပုဂ္ဂိုလ်ကကြာကြာမှန်နေအကျိုးရှိရှိအပြောပြောရတဲ့ပုဂ္ဂိုလ်ကကြာကြာမှန်နေအကျိုးရှိရှိပြောပြောရတဲ့ပုဂ္ဂိုလ်ကကြာကြာစုပေါင်းရင်ကဲအဲ့ဒီကနေဘုရားရှင်ဘုရားရှင်ပြောတဲ့စကားကနှစ်မျိုးရှိသေးတယ်ဘယ်နှမျိုးနှစ်မျိုးเนาะမှန်တယ်အကျိုးရှိရင်ပြောခံရတဲ့ဘုရားအကြံကြံမှန်တယ်အကျိုးရှိရင်အပြောပြောခံရတဲ့ဘုရားကကြိုက်ကြိုက်တယ်အဲ့ဒီစကားကဘုရားပြောတာဖြစ်ဖြစ်ကြွယ်ကြွယ်တို့တော်စင်များဘုရားရရအားလုံးမိတော်ဖြစ်ကြကြဘုရားမှတ်သားအဲအဲ့ဒါကိုပြောတဲ့ဆက်ချက်ကလောကဘာဖို့တွေ့တယ်အကျိုးမရဘူး။အဲဘုတွေ့တယ်အကျိုးများတယ်အဲ့ဘုတွေ့တယ်အကျိုးများတယ်ဘဝပြတ်တယ်တိုင်းပြတ်ပြီးတော့ဖြစ်စီစီအောင်ရှိရှိဟုတ်တယ်ဟုတ်တယ်။အဲအဲ့ဒါကြောင့်ဒါကပြောချင်တဲ့အရာဒီဒီချာချာတို့တို့စီရပတ်သားပြောပြောနေတယ်ပြောပြောဆိုရင်လောကတော့ဖို့ဖို့အကျိုးမရဘူး။များအဲနောက်စကားပြောကြရတဲ့အရာမှာသာသိသိများတာရှိရှိပါအေးစကားလည်းပဲသူကလည်းသိများများတော့ရှိရှိသူကလည်းသိနေလို့တော့တာလည်းရှိရှိပါအေးအစုံတွဲရဲ့ဘယ်လိုလဲကောင်းကောင်းတို့သူတို့စီများစကားများများနေလည်းကောင်းကောင်းတာနေလို့ရတယ်လည်းကောင်းကောင်းတာအေးအဲ့ဒါကြောင့်စကားပြောကြရတဲ့အရာချင်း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 တို့သူတို့စီများများပြောပြတာပေါ့နော်အဲအချို့ဘုရားတို့တို့စီများအစုံတွဲပြီးသွားတာပါတော့သိပြီရောကြောင်ကြောင်အားကြီးနေတယ်အဲ့ဒီကိစ္စကလည်းစကားတွေကမာရီမာရီတာရှိရှာရှိရှိဒီတစ်ခါတည်းပြည့်ပြည့်နဲ့ချင်းချင်းပြောပဲနဲ့စကားသိနေတယ်ဘွာရွာရဲ့အဲ့ဒီအဲ့ဒီဘုံတွေတွေ့တော့နော်အဲဖြစ်ဖြစ်ဖြစ်လိုက်တာရာရောတင်းတင်းလိုက်တာရာဒီရင်ထဲမှာရှိရှိရာမပြောလို့ရတယ်တို့တို့ဂျုံမစိုးစိုးရာစိုးရဲ့အဲ့ဒါအဲ့ဒါကြောင့်ဘုသူတော်စိုးရာကမစ္စိမပတိပတိပတိချင်းချင်းပါပတိပတိဟာအဲမစ္စိမပတိပတိကသုံးဖို့ဒုလလလလလလဒုရေဘေးကြောင့်ဆုံးမစ္စိမပတိပတိအကောင်းဆုံးပဲသို့သူတော်စင်ညာကိစ္စမှာပဲဖြစ်ဖြစ်ပညာရရှိနေတယ်အစွန်းစိတ်ပြီးတော့တွားတော်ဆုံးတခါတလေဒီသံဝေဘွယ်ဘွယ်မင်းမင်းတို့ပြောင်းအောင်အောင်မယ်ဆိုသံဝေဒီလုံးလုံးတို့ကျမ်းမာရေးကြီးကြီးကြီးတော်လာပြီသံဝေဒီကြီးကြီးရောက်ရောက်ကြာကြာဖြေလျက်ရတယ်မျိုးတွေလို့ရှိရှိရှိ
စီးပွားရေးလုပ်ကြတဲ့နေရာမှာလည်းဒီတိုင်းတည်းသို့သူတော်စီများစီးပွားရေးမှာပျော့ပျော့ရင်းမကောင်းအောင်တင်းတင်းလုပ်ရင်ကောင်းအောင်ပျော့ကြည့်ကြည့်ပျော့ပျော့ရင်းလည်းအေးပြင်းပြင်းလည်းမကောင်းအောင်သိပြီးတော့ပျော့ပျော့ပြန်လုပ်ရင်ဒီစီးပွားရေးအောင်မလို့ရတာအလိုလိုသိပြီးတော့ပျော့ပျော့ချမ်းသာနေဖြစ်ပြီးတော့သူတော်စီများများဒီနာပဲတွန်းပြီးတော့အဲ့ဒီလုပ်ငန်းကြီးတဲ့လုပ်လုပ်တယ်ပဲအဲ့ဒီခါကျတော့ကျမ်းမာရေးကြီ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 းဝါဝါနဲ့နာနာအေးဘဝဟာယောဂယောဂတိပြီးတော့ဘုသူတော်ရဲ့ဖြစ်သွားတော့ရှိစီအဲ့ဒီကိုလွယ်ဘူးဘုသူတော်ရဲ့ပြည့်စုံရေးကြောင်းချက်ပါလားအဲအကြောင်းတက်ပါလားတက်ခုဒီနေ့ဒါသူ့ရဲ့ဘာဖြစ်တယ်လဲဆုံးဆုံးနော်နှမျောစရာတရားတော်ကောင်းတယ်အဲပစ္စည်းတွေပါလည်းရှင်းပြရတယ်ဒီကြည်လည်းလည်းလက်နိုင်တယ်ဒီမှာလည်းပဲစစ်စစ်အဲသူတို့သွားပြီးတော့လိုက်တိုင်းတိုင်းကတော့ဟောတယ်ဘာကောက်ပေါက်ပေါက်ပြီးကြာကြာအဲမင်းကြီးကလည်းပြန်ခဲ့တာတိုင်းတိုင်းမှာဆုံးဆုံးတော့နော်တိုင်းစင်းစင်းရုံဆုံးသွားပြီတဲ့30 30ရှင်းရှင်းနဲ့ပဲနော်ရှိသေးတယ်အဲ30 30ရှင်းရှင်းနဲ့ပန်းခွေရဲ့ရဲ့ပန်းခွေရဲ့ရဲ့ဖြစ်နေတာသူရောရောကိုတော်တော်လေးလေးပဲနော်ကြိုးစားပြီးကြာကြာပြန်နော်အဲ့ဒါအဲ့ဒါရာရာဖြစ်ဖြစ်အဲဆုံးသွားလိုက်လိုက်ဓမ္မမလို့လေးရင်နဲ့ပြက်ပြက်ကိုဆိုးဆိုးစည်းစင်းနေလို့ကြောက်ကြအောင်လေရင်စည်းစင်းနေလို့ဥလိုမှာတော့လေရင်နဲ့တဲ့တို့တို့ကြည့်ကြခိုင်းနေတဲ့ဒီလေရက်ပြက်ကိုဒီသုံးရနေတယ်နော်အဲဒီသုံးရနေတာကလည်းစည်းစင်းလေးအောင်ကြောက်ကြအဲ့ဒါကလည်းလေပေးလိုက်တာရှိရှိနော်အဲဘယ်လိုလုပ်ရပါအဲဘယ်လိုကြောက်ကြောက်ပါလဲကဘူးလို့ပြောမနေသေးအဲစည်းစင်းပါတယ်စည်းစားတာပါစည်းစားတာပါညနာအန်ထွက်တာဒီဘက်ကကခန်းနေတယ်အာဟာရကားပြီဘယ်လိုမှမမြရရဒီကလေးကလည်းဆုံးဆုံးပါပါဆိုတာနော်ထိုင်နေတန်ချစ်ချစ်ကိုမနေ့ကစိတ်မိုက်ချင်းအစင်းစင်းအဲတန်ပြီးတော့ရောက်တာသိသုံးရပြန်ရအဲ့ဒါသူစီကဒီအရင်ပေးပေးပါဆရာရောက်ပါတယ်နောက်နာစီပါပါမနေ့စီရုပ်ကြီးကလည်းနာနေနေချင်တယ်သွားသွားပြီးပို့လိုက်တယ်ပေါ့မှာအဲဒီဘက်ကဘာလို့ချက်ချက်နဲ့တော့ဘာလို့စစ်စစ်တော့ဘာလို့မိသားတော့လေးတွေ့တာကစိတ်စီအလုံးအလုံးမတန်းယူနေတယ်အဲ့ဒီအရင်ပေါ်မှာပဲတော့တင့်တင့်ကတော့ပုံမှန်နေတော့တို့တို့တို့ညက်ညက်နဲ့ထထတို့တို့ထိုက်ထိုင်နေတယ်အများကြီးကွာနေတာရှိရှိနော်အဲ့တော့ညက်ညက်ကြည့်စီစီပါလေဒီကုတ်တရားရောက်တာတို့တို့မရပါဘူးပြန်လာတာဒီကလေးညောင်းညောင်းလာတယ်ဆိုင်ဆိုင်ကအဲ့ဒီကလေးကစိတ်စိတ်ပဲပဲကားနေနေတယ်လေအဲလက်ဖြတ်ဖြတ်နေတာနော်တကြီးကြပါ38ဒီရွယ်မှာပါလေလေးလေးကျင်းရအောင်အဲအဲ့ဒါကြောင့်လူဖြစ်ဖြစ်ဘုံဉာဏ်ဖြစ်ဖြစ်အသက်ဆိုင်ရာတန်ဖိုးရှိရှိနေဖို့ကိုယ်တော်တော်ကလားအေးဒီလိုလိုမျိုးမျိုးကြောင့်ဉာဏ်ဖြစ်တဲ့တိတ်တိတ်ဘောဓလားပါပါဆိုတော့ဘုသူတို့ရဲ့ဉာဏ်ကလည်းဖြစ်ဖြစ်နော်ဘုလူနဲ့ဖြစ်ဖြစ်ဘုနဲ့ဖြစ်ဘုကြီးနဲ့ဖြစ်ဘုကြီးဘုကြီးကြီးဖြစ်ဘုကြီးနဲ့နဲ့ဖြစ်လေပတ်ထွက်ထွက်တိတ်ဆတ်ဆတ်ဘတ်ဘတ်လေထွက်ထွက်ရှိရှိတာအေးအဲ့ဒါကလည်းဖြစ်ဖြစ်အဲ့ဒီလေကရုပ်ရုပ်ထွက်ထွက်ဖြစ်ဖြစ်ဘယ်တော့ပဲဖြစ်ဖြစ်ဒါနဲ့နဲ့ချိန်ချင်းကြီးရစီတယ်အဲ့ဒါကြတော့တို့တို့တို့ကြာဘာသာတော်ဝင်ဖြစ်တယ်ပဲဘုလိုဝတ်မယ်တဲ့ဒီတက်တဲ့ညာညာတို့ဘုရားဖြစ်ဖြစ်ဘုလိုဝတ်မယ်တဲ့မင်းဒီလိုဖို့ဖို့သလားမလားအဲ့ဒီချိန်မှာဘာဖြစ်ဖြစ်ညို့ညို့တို့တည်ရလားအေးအေးမင်းပဲတက်တဲ့ပဲဆိုတာလည်းပဲတည်ရတယ်တို့တို့တို့ကြာရစွမ်းအပြရတော့ကိုနိုင်နိုင်ကိုတို့ညို့ညို့ပါပါကိုတာတာကြည်ပွားရပါကြပါကြဘုသူတို့စင်ပြချစားကြကြဘုသူတို့လာလာဟေးအချင်းချင်းလာလာဒီနိုင်နိုင်မှာလုံးလောက်တော့အချင်းချင်းလည်းနိုင်ငံမှာလည်းဒီဘုသူမျိုးပြပါသွားသာလာလာနဲ့လုံးလုံးကြကြရှိရှိလာဟေးအကြီးကြီးပြပဲဘုသူတို့စင်ပြများဘာသာရေးရေးကိုတောင်းတောင်းလာကြရှိရှိအဲချက်မှတ်တဲ့နေရာကြီးကတော့ဘုံဘုံကြည့်ကြည့်လုံးလုံးလာပြီတော့ဒီပြင်းနဲ့ချက်ချက်လာကြရတယ်အဲချက်မှတ်တဲ့ဘာသာတရားတွေကဘာဘာကတည်းကနလန်လန်ပေါ်တပြည့်ပြည့်လုပ်တာရှိရှိအဲ့ဒါကြတော့ကိုယ်ပွဲပွဲဖြစ်အနေကြကြတယ်ပြည့်ပြည့်ပြည့်လုပ်ခရောက်ရတာရှိရှိအဲ့ဒါကြတော့ပွဲပြောက်ပြောက်ပြောက်ရှိရှိတို့သူတို့စင်များများမနိုင်နိုင်နေချမ်းချမ်းကြီးကြီးဘုရားဘာသာဘာသာများများနေမယ်ကဘာနဲ့ရှိရှိပြီးတော့ဘုရားဘာသာဘာသာနေစေစေတယ်ကျန်တဲ့ဘာသာဘာသာထိန်းထိန်းရတဲ့နေတယ်ပြည့်စုံတဲ့နေတယ်အစ္စလာမ်တဲ့နေတယ်အလုံးလေးဘုရားဘာသာဘာသာ
အဲအဲ့ဒါကြတာဆီဆီလေးရောက်ပြပါရဲ့တရားလေးတွေလည်းနာဖို့သလားသလားကအေးတရားလေးတွေလည်းများများတာပြီးပြီးတဲ့အချိန်သုံးပြီးတော့တို့တို့စင်များပြောပါတာအချင်းချင်းတရားတရားတရားတွေဝေဝေညုံညုံသလားသလားကအဲအဲ့ဒါကြတာဆီဆီလေးတွင်ကြီးတို့အဲ့ဒါကြတာဆီဆီလေးတွေနေဖို့လို့လေတို့တို့စင်များအချင်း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 အဲ့ဒီပုံပုံအပြည့်အစုံလေးနောက်ကြကြကြပေးကြပါအဲ့ဒီကြာကြာတဲ့ကတည်းကအဲ့ဒီကြာကြာတဲ့ဘာဘာမြင်နေကြရောဘာဘာပဲပဲချက်ချက်ပြပြကြီးကြပါဘူးသလားလားအဲ့ဒီဒီကိုကြည့်နေလည်းမရောပုံပြုံတွေကိုကြည့်ကြည့်လည်းမရောဘုသူတို့စီတို့မြတ်သားစာစေမြတ်သားသာကြီးကြီးရရအဲ့မရောဘုသူဝိဒိနာကြီးကိုကြည့်ကြည့်မနည်းလေးလည်းအဲ့ဒီမြေကလို့လည်းညောလို့လည်းအဲ့ဒီကလည်းဆက်ဆက်ဆက်ကြည့်လိုက်ခိုင်းခိုင်းလို့လည်းရှင်ရှင်လေးတိုင်းတိုင်းချီချီပြုံးနိုင်လိုက်လို့လေအိန္ဒိယလေးနဲ့လို့လေဆက်ဆက်တဲ့တိုင်းမှာချီပြီးတော့ဘုရားစီပါတယ်ကိုဘဝကတရှင်နေလို့ဒီတမုဆုရှောင်းလာလို့တို့တလားမလားကအဲဆုရှင်လာကပါဇက်ပြောလို့လေအချင်းချင်းကိုဟုတ်တော့ဟုတ်လားအေးအဲ့ဒါကြတော့ပြောလို့လေအချင်းချင်းကိုဆိုချီချောက်ကြောက်ကြတယ်ပြေးကြပါတေးကြတယ်အဲ့ဒါကြတော့တက်စွမ်းစမြာနေရပါဘုရားဘုရားဘုရားကသာဝကပြုံးရင်းအကြကြမပြောရင်အကြကြပြောကြည့်ပြောကြည့်ပြောရင်းအကြကြမပြောရင်းလည်းအကြကြဒီနေရာမှာသာဝကများလာနေတာဆိုဘုရားကစကားနေနေကိုကိုသဘောကြကြတယ်ဘာဝါဝကြကြစကားနေတာကဘူးပြီးတော့အကြကြအဲ့ဒါကြတော့စကားနေတဲ့ကိုအကျိုးကျိုးဟာပါပါကြာရှိတယ်ကြည့်ကြည့်ကြည့်စကားနေတဲ့ပုဂ္ဂိုလ်ရဲ့အကျိုးကျိုးကနပါပါလေအဲအဘာဝရှိတဲ့အဲ့ဒီကဘာဝဘုသူတို့ဆိုတဲ့ခြားပါဘုဟုနော်အဲဒုတိယဆိုတဲ့ဒီဒီလာကပဋိကမုသာရကမုသာရကပြောပြီးကြည့်ပြောကြည့်ကြည့်မုသာရကကပြောပြီးကြည့်စကားပြောနေတဲ့အကျိုးကျိုးမှားပါမုတ္တာသာသာအပြောပြီးခြင်းပြောကြည့်ကြည့်မုတ္တာသာသာအပြောပြီးခြင်းနောက်နောက်ပြန်ပြန်ကြာကြာဘုံတိုက်တိုက်ပြန်သာအပြောပြီးခြင်းပြောကြည့်ကြည့်ဤစကားတွေကကြည့်ရရင်ဘုံတိုက်တိုက်ပါလာလာရှိရှိလားနောက်လေညာပြီးတော့ဥဒ္ဒရာပါလာလာရှိရှိလားရှိရှိအဲ့ဒါကြတဲ့စကားနည်းတဲ့ဘုရားမုတ္တာသာသာအပြောပြီးခြင်းကုန်းတိုက်တိုက်စကားအပြောပြောခြင်း။နောက်ကြမ်းကြမ်းချမ်းသာစကားအပြောပြောခြင်း။ပြောကြည့်ပါ။ကြမ်းကြမ်းချမ်းသာစကားအပြောပြောခြင်း။ကြမ်းကြမ်းချမ်းသာစကားရုသာဝါစာ။ကြမ်းချမ်းတဲ့ဆေးရဆောင်ပြောတာ။တို့သူတို့ဆရာအဆေးကကျွတ်ကျွတ်နေတာ။တော်တော်ပြပါပါပြီ။ဟုတ်လား။ဟုတ်လား။နေရာနဲ့ဆက်ကြဆက်ကြရတာရှိရှာ။ဘယ်ဆက်ကြဆက်ကြရတာရှိရှိတို့သူတို့ဆရာများများဉာဏ်နဲ့ဆက်များများဒီလိုက်လိုက်ဆယ်နေကြီးစုံနေတာလေအဲ့ဒါကလည်းတို့တို့တို့ပြောတယ်ဒီဒီဒီချမ်းသာတာရှိရှာအဲရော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 ရဲ့ဒီဒီဒီတို့တို့တို့ပြောဆဲရဲရဲပါအဲ့ဒါကြောင့်စကားပြောနေတဲ့ပုဂ္ဂိုလ်ဟာကြမ်းကြမ်းချမ်းသာတာလေပဲမပြောပြောခြင်းတဲ့ပေါင်းပေါင်းနဲ့ညီညီပြောသုံးပြောပြောပြောကြည့်ကြည့်ဘုသာစကားမပြောပြောခြင်းဘုံတိုက်စကားမပြောပြောခြင်းကြံကြံတဲ့စကားအပြောပြောခြင်းချင်းခင်းတော့တော့အကျိုးမရှိတဲ့စကားကအပြောပြောခြင်းချင်းပြောကြည့်ကြည့်အကျိုးမရှိတဲ့စကားကအပြောပြောခြင်းချင်းဒီစကားတွေကပြောစင်များပြောပြောခြင်းအကျိုးမရှိတဲ့စကားကဘာသာလဲလဲအဲ့ဒါကြတော့စကားနေတဲ့ပုဂ္ဂိုလ်အကျိုးမရှိတဲ့စကားကအပြောပြောခြင်းချင်းအကျိုးပဲမလို့ရရလေးမျိုးမျိုးပြောကြည့်ကြည့်ပါလေဘုသာစကားအပြောပြောခြင်းဘုံတိုက်တိုက်စကားအပြောပြောခြင်းကြံကြံတဲ့စကားအပြောပြောခြင်းအကျိုးမရှိတဲ့စကားအပြောပြောခြင်းခြင်းကဲနောက်ဆုံးသာနတ်နတ်နဲ့ရောရောက်ရောက်ခြင်းခြင်းပြောကြည့်ကြည့်နတ်နတ်နဲ့ရောရောက်ရောက်ခြင်းခြင်းအဲ့ဒါမျိုးကိုဘုသူတော်စီကြားကောင်းတာကပြောပြောပြီးတဲ့ဘုသေဆုံးသွားရင်ရောက်ရောက်ပဲနတ်ပြည်ပြည်ကရောက်နေတယ်အဲ့ဒါကြောင့်စကားချင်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 းပြောပြောလို့သလားလားကွာ။ကဲနောက်နောက်တော့ကတော့သူတို့စီကရှင်းပြဖို့ကြာတာရှိတယ်။စ
စကားများတဲ့ကိုကြည့်ကြည့်ကတည်းကပါပါ။အဘာရှိရှင်သူကြောက်ကြောက်ရောင်းချင်ဖြစ်တယ်နော်။အဲမုသာသာကပြုံးပြုံးပြတ်ချင်ရှင်။ပြောချင်ချင်။မုသာသာကပြုံးပြုံးပြတ်ချင်ရှင်။ရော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 ရဲ့လိန်နာညာလာလာပါလာလာရှိရှာလား။ရှိရှိအဲ့ဒါလည်းဖြစ်ဖြစ်အဘဘူးဖြစ်ဖြစ်အာဖြစ်ဖြစ်အေးအဘဘူးဖြစ်ဖြစ်ဘုံနေနေကြာကြာတယောက်တယောက်ပြောင်းပြီးတော့ရံရံလေးဖြစ်ဖြစ်အဲ့ဒါတို့သူတို့ဆရာမြတ်သာသာကပြုံးပြုံးပြတ်ချင်ရှင်ပြောကြည့်ရကြည့်ပါဘုသာသာကပြုံးပြုံးပြတ်ချင်ရှင်နောက်နောက်ပဲဘုံတိုက်ဆက်ကပြုံးပြုံးပြတ်ချင်ရှင်ပြောကြည့်ရကြည့်ပါဘုံတိုက်ဆက်ကပြုံးပြုံးပြတ်ချင်ရှင်အဲ့ဒါလေးပြုံးပြုံးလိုက်တဲ့အခါကဒီပင်းနဲ့ဘုံတိုက်ဆက်ဖြစ်ဖြစ်ဒီစကင်းကြီးရတဲ့အခါကိုလေတယောက်တယောက်ရောက်ဖွဲ့သွားကြကြပြန်ပြန်ဖြစ်သွားကြကြဘုံပေါ်သွားကြကြအမျိုးလေးမျိုးလေးဖြစ်တာရှိရှိအဲ့ဒါလေးကဖြစ်ကုန်တဲ့တရားရှင်ေနောနာပတ္တုကကြံတော်ကြံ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 ပြုံးပြုံးပြတ်ပြတ်ပြောကြောကြောကြံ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 ပြုံးပြုံးပြတ်ပြတ်အဲစကားပြောပြောတဲ့ကနော်အစဲစဲစူဒီပါပါလာပါကြံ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 ပါလာတဲ့ဘယ်နှမျိုးရရသုံးမျိုးရရဘုရားစကားပြုံးပြုံးပြတ်ပြတ်ဂုံးတိုင်းဆိုင်စကားပြုံးပြုံးပြတ်ပြတ်ကြံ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 ပြုံးပြုံးပြတ်ပြတ်အကျိုးရှိတဲ့စကားကပြုံးပြုံးပြတ်ပြတ်ပြောကြည့်ကြည့်အကျိုးမရှိတဲ့ကာလာယုံကြည်တဲ့ချက်ချင်းအေးအေးဖြစ်ဖြစ်တဲ့တို့တော်စီများပြောရောရောရောအကျိုးမရှိတဲ့ကာလာညာညာညာအချိန်တွေပုံမှန်မရှိစရာအဲအတိုင်းတိုင်းမဆွဆွဒီဒီအဲ့ဒါလည်းဖြစ်ဖြစ်ဝေစတိုင်းတိုင်းဖြစ်ဖြစ်နောက်ကဝေစတိုင်းတိုင်းဖြစ်ဖြစ်ပြီးငွေဝါဖြုံးဆုံးတုံးတုံးဖြစ်ပြီးတော့ဒုက္ခရောက်ရောက်ရှိစရာရှိရှိအဲအဲ့ဒါကကောင်းရောင်းတဲ့မျိုးလေးယူရအဲနောက်ဆုံးဆုံးတော့ကြောင်းကြောင်းအပင်ငယ်ရဲ့ကြာကြာရောက်ချင်ပြီပါတယ်အပင်ငယ်ရဲ့ကြာရောက်ချင်ချင်အဲနောက်ပိုင်းစကားပြောပြောမှဆုဆုဘုသူတော်ဆုရတယ်ဒီပါရောက်ရတယ်အဲအပင်ငယ်ရဲ့ရောက်ရောက်အစုတ်ဘဝဝပါတယ်ဘုသူတော်ဆုရတယ်ဆင်းရဲခံရပြီးတော့အချုပ်အောင်ခံရရတယ်ဘုသူတော်ဆုရတာပြစ္ဆုတ်ဘဝရဲ့ခံရရတယ်ဘုလုံးမလေးရဲ့ဘုသူတော်ဆုရတယ်ရောက်တယ်ရတယ်အဲ့ဒါရောက်လူသားတော်ကြာကြာကြာထိုက်တိုက်တာစကားဟာမပြောပြောဖြစ်ကြာမဖြစ်ဖြစ်ပြောပြောနေတဲ့ကောင်းကောင်းလားအဲအဲ့ဒါကြာစကားပြောကြာကြာရပါခရယာပြုစီးလေးစီးတမ်းလေးတွေတို့တော်စီပြန်သားလေးကြာကြာအဓိကအချက်များစွာရှိတယ်ကအဓိကနှစ်ချက်ဆက်တာကဘယ်လိုလဲဘယ်နှချက်နှစ်ချက်အဲအပြောလိုက်တဲ့ကဟာဖြစ်ဖြစ်ကိုလေမှန်ကန်တော့ဘူးနောက်ဘာဖြစ်ဖြစ်ကိုလေအကျိုးရှိဖို့လေအဲ့ဒါကြတာကျွန်တော်ပြောပြရမယ်ဒီတရားသာကြာဒီဘုဘဝကိုရှောင်လိုက်ရရရရတော့စကားပြောပြောဆိုဆိုအပြောပြောပြရမှန်မှန်မှန်အရင်ဆုံးတိဖို့ဘုဒ္ဓလာလာကအဲနောက်ချက်ချက်ဘာဒီကျိုးလိုက်လိုက်ဘာသာဘာဖြစ်လဲလောကကြီးဘာဖြစ်လဲသူ့အတွက်ဘုဒ္ဓအလုံးလုံးဘာဖြစ်လဲလဲချင်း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 စင်စင်စားစားလေးဘဝဘဝရှောင်ရောင်းတဲ့ညိုလို့ဆုံးစင်ကြပြဘုဒ္ဓလာလာဘုရားတို့လေအဲအဲ့ဒါကညိုဆုံးစင်ကိုယ့်ရဲ့ဘဝဘဝတဆင်းစင်စင်ရင်အောင်ညစ်တဲ့တည်းရရရရရအဲ့ဒါကြတော့ရောက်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 အလုံးစုံသောစင်စင်သိတဲ့ဘုရောကောင်းတို့သည်မိမိကိုယ်တိုင်းကလည်းပြည့်စုံရှိရှိဘဝဘဝရရရခိုင်ခိုင်တမောဖြစ်တဲ့ဘုရားသာသနာတော်မြတ်ကြီးတဲ့တွေ့နေခြင်းချင်းဆုံးနေတဲ့ခိုင်ခိုင်တာကိုယ့်ရဲ့ဘဝကတဆင့်နဲ့ဆင့်ရှင်းရအောင်။တရားဆရာဆိုတော်မြတ်ရဲ့တရားတော်ကစနစ်တကျပြည့်စုံသာသမီဘဝနဲ့ဓမ္မမှာတည့်တည့်ကျကျအောင်။နေတိုင်းတိုင်းသုံးသက်တဲ့တော်ကောင်းများဖြစ်ကြပါစေလို့တည်းပြီ။ဆရာတော်ဆရာတော်ရာဇီတော်သာသာသနာတော်ထောက်ထောက်ကဖြစ်ဖြစ်နေတယ်လို့မမသာသာတော်ကနာဆက်ဆက်ဆက်ဆံကံတော်ကိုပြုလို့မှာရာဇီတော်ရှင်တော်သူအခိုက်ရေကြောက်ခါခပ်ပြီးဆရာတော်ဆရာရပါဆရာဆရာတော်ဤဆက်ဆက်ပြီးအာရာဓကအရှင်ဘုရားမိဂအရှင်ဘုရားယကသစ္စာမြတ်မှာဆရာတော်ဤဟာမမသာသာတော်ကနာအာရက်ခံမိပါရန်ဖိတ်ကြားပါရစေ။
ဆက်လက်ပြီးဒီမှာကုသိုလ်များဖြစ်ကြတယ်စေတနာမျိုးတွေလို့ဆိုင်တာကလျာဏမိတ်တည်ကြီးမှာတည်ကြီးမှာဘုမဥသာတော်မူဟာတိတ္တကလျာဏမိတ်တည်ကိုခန္ဓာမျိုးမှာစက်စက်ကဒီကပြိပါရခန္ဓာဆက်ပါတယ်ခင်ဗျာဖြစ်ပါစေအရှင်မြတ်ဗျာသာဓုသာဓုသာဓုဆက်ဆက်လေးချင်းချင်းရောမြစ်သာဆန်းကြီးပရာဟိတမြတ်မမဘုရားတော်ကိုသတော်ကြပါဆက်ဆက်ကြံပြီးပါရခံရပါ